ဒိုင်မစ်စတူရီကိုနားဆင်အပြည့်နေကြတဲ့ပရိသတ်များအလုံးမဲ့နေလာပါဒီနေ့မှာတော့ပရိသတ်ကစာရေးသူတတော်တေစားရှိတာထက်တစီတွေစောင့်နေအိမ်ဆိုတဲ့ဇာတ်လမ်းလေးကိုနားဆင်ရမှာဖြစ်ပါဗါဟုတ်ကဲ့ပါဇာတ်လမ်းလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးတော့မှာပဲဖြစ်ပါရဗျာတကောင်ကြောတဲ့အချိန်အာကာလာညရဲ့ပိမ့်ပိမျက်မှောင်နေတဲ့အမောင်တို့ကြောင့်ဝိညာဉ်တစ်ခုလုံးဟာအသက်မဲ့နေသလိုမှောင်မဲတိတ်ဆိတ်လို့နေပါလေလာဝင်냐ကောင်းကင်ရဲ့ကတင်ညုံတင်မဲတွေဟာ ပွင့်နေစတဲ့လှိုရှားမှုနဲ့တရွေ့ရွေ့လွေမျောလို့နေပါလေ။ရော့ထိတ်ကနေဆဲဆဲငင်ငင်ဥလိုက်တဲ့ခွေးဥတံကြောင့်ကြော့စိတ်တွေတိုးွားလို့လာပြီးဘာတွေရှောက်လို့နေမိရလဲ။ကိုကိုရယ်လည်းနားမလဲ။စိတ်ကုန်းနဲ့လည်းတကြိမ်တကားမှမတွေးခဲ့ဘူးတဲ့အချင်းိမျိုးနဲ့အခုတော့တွေးကြုံနေရပါပြီ။လေးတစ်ချက်ဝိတ်တဲလိုက်တာကြောင့်ရနသည်မိရဲ့အလဲယောင်လေးဟာတပြက်ပြက်လူးသွားပြီးမတော်တဆအဲ့ဒီမိမငိမ့်တော့ရင်ကျွန်တော်စိုးရင်ပူပန်နေစမှာ မင်းစောကလေးလာရဘက်ကိုလက်နဲ့ကာကာမိမကြီးအောင်ကျိုးသွားနေပါလေတကယ်တော့ကြီးလန့်ဆာဆာဖြစ်နေသူကကျွန်တော်တယောက်တည်းမဟုတ်ဖ ೇನೆ စီတန်းတွောင်းနေတဲ့လေးယောက်စလုံးရဲ့စီထင်းမှာထိတ်လန့်တုန်လုံးမှုတွေအတက်နိုင်ဆုံးထိချင်းချုပ်ကသွားနေတာပါမင်းစောရဲ့နောက်ကဖြားလိုက်ထန်းကလိုက်ပါလာတဲ့မိုးတန်တယောက်သားကျွန်တော်တို့ထင်းမှာတော့အမူအရာမပြေစုံလို့ဆိုရမှာပါဒါကလေတိတ်တော့အန်အောစရာမဟုတ်သူ့ရဲ့အပူနဲ့သူ ໂອຕັນရဲ့ເມກင်ພິດໂຕຫານີລາညာລາເມຍາລະອໍໂຍ ગા ວຸເດນານະຄູກໍປຽນປ່ຽນແທນແຂນຊາດີຍາບີອັງກລີສຽວິນບໍມາຊີ້ສຽາພົາສົມກຸດະໄປແກ່ຈາໄປເມື່ອອຈິນີຫາບໍລູ້ມາທູຈາຫຼາຈະບໍ່ຊິຕະນິດແຈຈັນນີ້ປູມູຕາສູວາຫຼາເກີວ່າດີເອີ້ອາຈົ່ງແຈງແກ່ມິດາສຸວະນີຫາຈ້ານມາໃຫ້ປ່ຽນເລຄေါງຫຼາລູຄေါງຫຼາຍານີ້ອສ້ວັງກໍໂຈ້ຊາລູນີວ່າດີອະຄຸລະເປຍໂຍ ગા ສຽ ချစ်တဲ့တဲ့ဆိုရင်အဝိစားတစောဖြာလိုက်တဲ့ပဲညကတကောင်းရဲချင်းတင်းကြီးမှာရေရွာချေကိုအာဓုပချက်တာပါ။ငါလိုက်လာတာမှများမှားပြီလား။တဒုံတို့ခုန်နေတဲ့နှလုံးခုန်နေတဲ့အတူနောက်နာတရားတွေကစိကျဲညီညီရောနှောထုတ်ပေါ်လို့လာခဲ့ပါလေ။ခြေပြားလက်ပြားနဲ့ခနာကိုအနှက်နေရအနှက်ပြားမှလည်းဇောကြီးတွေစိတ်ထွက်လို့လာပြီးတော့ခြေနေကကြောက်စိတ်ကအခြေမြွေးထပြီးပောက်ခဲတော့မယ့်ဘိုးတစ်လုံးလို ချုပ်လန်းနေတဲ့ရှီလန်းတွေကလည်းမတိမသာရင်းခါလို့လာကြပါလေဆက်ပြီးမလိုက်တော့ရင်ကောင်းမလားတင်းញိုင်းဆိုတော့မကောင်းဆို वा တစီတွေရဲ့နေအိမ်မှာပြီးတော့ဩဂူရဲ့မြေပုံလေးနဲ့လူဒီအလောင်းလေးကိုမြုပ်ထားတဲ့နေရာတခုဒီလိုနေရာမျိုးကိုညာကြီးအချိန်မတော်တွားရမယ်ဆိုတော့ကျွန်တော်ဆက်အောင်မတွေးရတော့ပဲကြက်သေးတစ်ဖျန်းပြန်ထထသွားပြီးဘေးဘေညာကိုကြိလိုက်တော့ချုပ်ချစားရအောင်ကောင်းတော့အောင်မှောင်မဲတိတ်ဆိတ်လို့နေပါလေ ကျွန်တော်တို့လေးယောက်ရဲ့ခြေတံတွေကသာတပြုံပြုံနဲ့ထွပေါ်နေပြီးအဲဒီတန်ကလွဲပြီးတော့ပကတိတိတ်ဆိတ်ငြိမ်သက်ပြီးအာယုံကိုအတက်နိုင်ဆုံးတည်နေအောင်စုစည်းလို့အဲဒီချိန်မှာတစုံတစ်ယောက်ကပခုံးပေါ်ကိုကြားရောက်လို့လာပြီးအမလီကျွန်တော်တို့တော့ကလိုက်ပါလာတဲ့လှမျိုးမြင့်ကတခုခုပြောနေတာကြောင့်လက်လန်းပုတ်တာကြောင့်မဟုတ်ကွာလှမျိုးမြင့်ကလည်းမပြောလို့လေမရလေဟိုတော်မျိုးတီးအခုတွေကလက်နေပြီလားကွာကိုဘတော်ကဘာလို့လက်မလာလဲဟမ် ပြတော့တူတောင်တွေပဲလို့တော့မလို့လို့ね။ကိုးတော်ဆိုတာမျိုးတန်းရဲ့အကူအစည်းအုံဖြစ်ပြီးတော့အမင်းနဲ့ရေမကကလေးတများများ ਨੇ တီရောမှာသူကလူတော်တယောက်ဖြစ်ပြီးကိုးဘိုးတော်ဟာစိတ်ရင်းသဘောရင်းတော့ခေါင်းရှာပါတယ်။လူချစ်လူခင်ပေါများပြီးတော့ရော့ရဲ့ကာလသားခေါင်းဆောင်လိုဖြစ်ပြီးဒါနဲ့မကကိုးဘိုးတော်ရဲ့အထူးခြားကြကရော့မှာနာရင်းဖြစ်ရင်သူကိုယ်တိုင်အဆအသောကုညီပေးတတ်ပါတယ်။အလောင်းရေချိုးရခါအဆမြေမြုပ်တဲ့အထိလောက်ခံပေးတတ်ပြီးတရေတည်းစည်ဆိုတာ တိုးကြကတော့ရည်စရာပြလုံးတစ်ခုရေးပါသူပြောတာတော့ကတင်းကျိုင်းမှမြေပုံတူးဖို့တည်းကြိုးစားနေမှာလေကာရောနဲ့တူတူလိုက်လာပြီးမှတူးလေရပါနေကွာငါထင်တာတော့လေသူနေနေပပဝဲမို့ကျွန်တော်အကြောင်းပြတယ်နေမှာမင်းအကိုကြီးကြောင့်လေတိရတဲ့ထဲမျိုးတန်ရာမင်းစော်ရဲ့စကားကြောင့်ဒုတန်တည်းရောက်ဘာမှဆက်မပြောတော့ဘဲအတန်တိတ်ဆိတ်လို့သွားပြီးလေးယောက်စလုံးကဘယ်လိုစကားမှဆက်ပြီးမပြောဘဲနဲ့တင်းကျိုင်းကတော့အိုးဒီလိုသွားနေပါလေကုံကားတစီဟာ အရှင်ပြင်းပြင်းနဲ့ဖြစ်သွားတာကြောင့်ပြင်းထန်လာတဲ့လေရှိနှိဒူအတန်တွေစွညဲလို့သွားပြီးတင်းကြီးဟာယောနဲ့ခဲလဲလတ်မှရှိတဲ့ကာလန်မေးမှာရှိတာကြောင့်ကာဒစီဖြစ်သွားတဲ့မှာကာမီရောင်တဲ့အုပ်ဝတွေကိုဖြွေးကနေဖြွေးကနေမြည်နေရပါတယ်။ကျွန်တော်ကတင်းကြီးနဲ့နီးလာလေးလေးသွေးလီချောက်ချားလာလေးလေးဖြစ်ပြီးတော့ဖေယားတရနေမိပြီးရှင်နေမှာလဲကြောက်စိတ်တွေတပြေးပြေးနဲ့ဒူဝါလို့လာရခဲ့ပါတယ်။ကိုယ့်ရဲ့အသက်ရှင်တန်ကိုကျေလောက်စွာပြန်ချားနေရပြီ။ခြေပြားလက်ပြားတွေ ထုံကျင်အေးစက်တော့လာပြီးတော့ပဝင်းကျင်ကလည်းမလွတ်တမ်းစိုက်ကြည့်လို့နေပါလေ။မဲဆော်ကတော့ဂျန်စီမီးရင်ကအလဲရောက်နေကျွန်တော်တို့ဘက်ကိုလှည့်ကြည့်ရင်ကိုဖိုးတော့မရောသေးဘူးနဲ့တူတယ်ကွာ။တင်းနေနေမှာမီးရောက်မတွေ့အောင်။ကြောက်ကျင်လည်းကြောက်နေမှာပေါ့ကွာ။သူ့တက်တီးကောင်းကောင်းပြပြီးတော့မိနေကြတာဖြစ်မှာပေါ့။မဲဆော်ကကြောက်ရွတ်ထိတ်လန့်နေတဲ့နေရာတိုင်းကိုသူ့ရဲ့မီးရင်မြော့မြော့ကြည့်နေတာကြောင့်ကျွန်တော်တို့မှဘာများတွေ့လို့လဲဆိုတဲ့အတွင်းနဲ့ပုံပြီးတော့လေချက်ချလုံးနေရပါလေ။ ပိပက်လေးကအုပ်ကိုရီမြေပုံလေးခဏနီခဏနဲ့ကပီးပတ်တိုင်းနေအန်ဒီရဲရှိတဲ့အကြောင်းအမှတ်အသားတွေလို့မဟမ်ယုတ်တိရယ်ပဲကျွန်တော်ခြေတော်တစ်ဖက်ကမြေပေါ်အဟောင်းတစ်ခုတွေကျုံဝင်သွားပြီးအဲ့ဒီအဖြစ်ဖြစ်ကြောင်ကျွန်တော်ခေါင်းလေးကဒွိထီလေခန်းချောက်သွားသလိုခံစားလေးရပါတယ်လို့လို့ကြောက်အောင်ကွာငါခြေတော်အေးစက်ဆွဆွနေတဲ့အထိတွေကလူတွေတလောင်းရဲ့ခန္ဓာကိုယ်အရေးပြားတစ်ခုလို့ဗာဖြစ်တယ်လေကွာရာသွင်းဗာဖြစ်လို့လေ ကျွန်တော်ကရှိသမျှအားကုန်သုံးပြီးကြုံဝင်သွားတဲ့ခြေထောက်ကိုယုံထွက်ပြီးတော့အခုမှပဲကျွန်တော်အနေငယ်အသက်ရှူရှောင်သွာ ए, းခဲ့ပါလေကျွန်တော်ခြေထောက်တစ်ဖက်ကမြေကြီးတွေပေးချင်ပြီးတော့အပြင်ကိုထွက်လာပြီးကံကောင်းထောက်မှပြီးတော့ဖက်နဲ့မပြတ်ကြပါခဲခဲគេစပါ့ဖြင့်မြေမြန်ပြင်ရအောင်ကွာအေးစစ်ကြပါကွာစိတ်ချပြင်လိုက်ရင်တော့ကျွန်တော်ကဒီညညမှာတစ္စကဲလောက်တော့စက်ပြီးတော့မနေချင်တော့ပါဘူးရှင်နေမှလည်းကြောက်ရွံ့လိုက်နေဖို့က ဒုံးုန်းလေးရိုက်ခက်နေပြီးခနာကွန်မကလည်းလဲပြိုတော့မတဲတဆတ်ဆတ်တုံရင်လို့နေပါလေမြို့တန်ဟာတော်တစ်ချက်ကိုကျေလောင်စွာခောက်လိုက်ပြီးကိုဖူတော့မှလေကွာအခုချိန်ကြီးရောက်လာတယ်ဦးနေမတော့ပြီတော့လို့ငူးနေပြီလေမသိဘူးကွာစိတ်ပြက်လက်ပြက်နဲ့ညှိတွားလိုက်ပြီးတော့မင်းစော်နဲ့လှမျောမြင့်ကလည်းជីကြီးအကြောင်းချင်းနဲ့အငူရောင်တွေဟာတိတိတသာပြည့်ရင်းလို့နေပါလေအဝေးတနီယာစီက กระทืบๆเปียกเล่นละเนี่ยก๊าซแดงก็ล้วยไปตีนใหญ่เนี่ยทุกโลงก็ติ๊ดๆซิๆหญ้าบูกองเนี่ยออมมีดันนี่ก็จ้าติเฉ่มจ้าติเฉ่เนี่ยเล่ก็แหยุติยะสดโหลเหง่ยจ้าโหลตั๊วบาเรမျိုးท่านก็รกโหมก็ผาเล่โกเมียจีบอก็จ้าเลยไปだใบเม้ตู้เสียสอดเสียบ้าหมอบ่ป่าเรด้วยลุลุไก่โหลไม่ยากเวดีไดนทะโหลถั่วตั๊วโหลเลยไม่เปลี่ยนมาอะรี่เฉยมาเป็นเมโซเตียววันนาอาญาเนี่ย เจโยไลเตะแทนทั่วบอลละว่ะเฮ้ยเหรอนี่มาจิเนจินวะอ๋กบพูตรงอ่ะโดโฮซอนอ่ะเสร็จไม่ชิโลเจนูบิรอเปลี่ยนตัวละผิดเหมเห้กัวตอเรยจาวะกัวเก้ถ้าซูเรเมียนๆโนดะกีซาพิงเปลี่ยนให้หน่อยกัวล่ะทีนี้อ่ะจาจาเนิโลไม่ก้าวมู๋กัวพลามยูมิเยนูโซดะนอซ้อมมาโนดะหาตั้วเล่ผิดเล่ซอนเล่เผ่าเล่โกก่ออยู่ไปจีนชิยาโกอยู่ทวากิบาริจินโนวะรอจาซึอิเต็นเน่ တူတူတွေမြည်မြည်ပီးဖို့ဆူတောင်းနေပြီ။အာယုံနှင်းပါလေခြေခဲ့ကုန်တဲ့တရေကားတွေကပုံကြီးတချို့ဖြစ်ကနေဖြစ်ကနေပေါ်လာခဲ့ပါလေ။သပင်းဖားလာနေအဆွေငုံငုံနေအဆုံပါပဲ။ဒီချိန်မှပဲဘေးကိုခဲတလုံးပြုတ်ကျသလိုလိုအတန်တခုကြားရပြီးတော့ရှင်နှင်းမှလှန့်ကနေပြစ်သွားပြီးအလန့်နဲ့ကြားကြည့်လိုက်ပါလေ။ကိုအပြိုပြက်တွေမြေကုံမုံ့တွေနဲ့အလောင်းတင်တဲ့ဝက်ကဲတချို့သာတွေ့ရပြီးတော့ဘယ်လိုထူးခြားမှုမှမရှိပါဘူး။ ကျွန်တော်ချက်ချင်းပဲပြားကျင်တလူလူဖြစ်သွားပြီးတော့တဆတ်ဆတ်ဒုန်းလာတဲ့ဒူးတွေကခွေညွတ်ကြမတဲ့နောက်ထဲတဏှာရောင်များဆက်နေရင်တော့အသက်ပါပေါသွားမလားမသိပါဘူးကျွန်တော်တွေးပြီးကြောက်လန့်နေတော့မှအုတ်ဂူတလုံးရဲ့နောက်ငယ်ကချွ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 အသံနဲ့ကြားလိုက်ရပြီတရဲချက်ပြီးထင်းပါလေကြောက်ရွံ့မှုလှိုင်းတွေကဒီရီရီလိုတရဲရဲတက်လာပြီးအသွေးသားတွေအားလုံးကအငွေ့ပြင်းပြက်ခွေသွားသလိုကျွန်တော်ခန္ဓာကိုယ်ဟာဟင်းလင်းပွန့်သွားခဲ့ပါတယ် မျိုးတန်းတို့တုံးယောက်သားကတော့ကျွန်တော့ကိုတရီမပြုတ်နိုင်ပေတကယ်လူတွေအလောင်းကိုမြုပ်နေတယ်လို့ဖြားလေးကိုကျင်းနေတဲ့မျိုးကြီးတွေနဲ့ဖုံးနေပါလေရှိရှိသမျှတတိတွေကိုဖြစ်ညစ်စူးစူးပြီးတော့အတန္လာယာဘက်ကိုခြေကနေလှည့်ပြီးတော့ကြီးလိုက်ပါလေဟမ်တွေးပြဲကြောက်ကြဝဲရမင်းကွင်းတစ်ခုကြောင့်မစက်အဟောင်းသားဖြစ်သွားပြီးတက်တီတေသွားခဲ့ပါလေတာမန်လူထက်၃၄ဆရှိတဲ့လူငယ်မဲကြီးတစ်ယောက်ဥဟုတစ်ခုရဲ့နောက်ဝဲက တလုံးလုံး ਨੇ ရေရားလာပြီးလန်တစ်ဖက်ကလည်းလိန်ချိုးတော့မဲ့ပုံစံနဲ့ရှိကိုဆန့်တန်းလို့လာပါတယ်အဲ့ဒီပုံရိပ်ဆိုကကျွန်တော်နှလုံးအိမ်ကိုအရှင်လက်လက်ဆွဲနှုတ်ယူလိုက်သလိုတိတ်ဆိတ်နေတဲ့ဒင်းရည်တခုလုံးကျွန်တော်ရဲ့အကောင်ချစ် online တဲ့အတန်းကြောင့်ဖိတင်ထက်လို့သွားပါတယ်မျိုးလုံးနဲ့မှာတော့ဘာမှလည်းမမြင်တော့ပါဘူးခေါင်းထဲမှာလည်းဘလို့အတိတ်တရားမှမရှိတော့ပါဘူးတီးကြည့်ပြန်ယူတို့သွားသူတယောက်လုံး တို့ယိုတရင်ပြစ်ပြီးတော့ကျွန်တော်ခြေလင်းတွေရဲ့ဥဒိယအရကတင်းကြိုင်နေဝေးရစီခောပါစက္ကံပိုင်းခြေလိတွေမှာအတိစိတ်တွေအားလုံးပျောက်ရှလို့တော်ပြီးတော့အဲ့ဒီအချိန်ကျောင်းကလဲမဘောဒွေးပြထိလန့်စွာပြေးတက်လို့လာပြီးကျွန်တော်ကအရှိန်ပြင်းပြင်းနဲ့မောင်းနေလာတဲ့ကားစီးကိုမမီလိုက်တာပါတကယ်လို့မြာကျွန်တော်ဒွေးပြထိလန့်ကြောက်ရွံ့တလှန့်ခရတဲ့အရှိန်မဲမဲကြီးဟသတင်းဂျိုးတစောင်းတိုင်းနေမှာ လူဝင်ပြီးတော့အလူခံရမှာအတော်ပြည့်လေးရှိတဲ့အယုံကြည်မင်းသားတိတ်ဝင်ရရင်ဒါမှမဟုတ်ကိုဘိုးထောင်သာမစင်စာမတီးတော့ဘဲဆန်နောက်ခေ့ချင်းမရှိပါရင်တော့ကံကောင်းထောက်မလို့သာအတက်ပေးကတည်တည်ကလေးလွမျောခင့်ပြီးမြင်းတန်လာတဲ့ガーデンမူကြောင့်ကျွန်တော်ကတော့အုံတော်တွင်တွေးယူစီတဲ့ဝိရဏခံစားခဲ့ရပြီးခွေစီခေးရပါတယ်။ဒါကြောင့်မိဘတွေဟာစိုးရိမ်ပူပန်မှုတွေနဲ့ငွေကြီးအကျစ်တွေဖြစ်ခဲ့ရပြီးဒီနောက်မှာတော့ တယ်ရရှိလာခဲ့တဲ့အချိုးရလေတခုကအပြင်ကဘာကိုစတင်ထီထွေးလိုက်ရတဲ့အချိန်မှာခန္ဓာကိုယ်တစ်ခုလုံးကပေါ်ပါလန်းဆန်းလို့တွားပါတယ်။ဆရာဝန်ကြီးရဲ့ကျူတီကိုအပြူရောင်းခွေ့စိတ်ကံဝေစုံအစင်းရံတွေးပလင်းအနည်းယံတွင်အယဲ့ပြန့်အနှံ့တွင်သေဝန်းအနှံ့သက်တွင်အခုတော့ဖဲ့ပြန့်ညင်းမှုပရာကဘာတွေကထွက်ခွင့်ရခဲ့ပါတယ်။၄ောင်ကြီးအင်းမြလက်ဆက်တဲ့လေပြင်းနဲ့စေးစို့လန်းဆန်းနေတဲ့မြင်ငွေဟာ လုံခဲ့တဲ့ရက်ပေါင်း၁၀၀လောက်ကမုန်းချက်ခရယာမှုတွေကိုပျောက်ကွယ်လို့သွားစီပါတယ်။ကျွန်တော်ဟာကားမပြတင်းပေါက်ကတစ်စင်တဖြူဖြူတိုးဝင်လာတဲ့လေတွေကိုအငဲမရရှုချရင်းနေမိမိကတော့တခုကိုတွေးတောနေပုံရပြီးညင်ညင်တက်တက်လိုက်ပါလာရင်ပြတင်းပေါက်အပြင်မှာငေးကြည့်လို့နေနေပါတယ်။ကျွန်တော်တို့တားမိစီတာတဲ့ကားလေးဟာလမ်းမကြီးတစ်ခုကိုချိုးကွေးလိုက်တဲ့အချိန်မှာမိမိတကြားဝင်ကြရှည်လေလို့လား။အဲဒီလမ်းက ကျွန်တော့်အိမ်ကိုသွားတယ်လည်းမဟုတ်ပါဘူးမိမီကအရင်တည်းကမှမနေတော့ဘူးလေပြီးခဲ့တဲ့တပတ်ကပဲအခုနေတဲ့အိမ်ကိုပြောင်းလာကြတာတပိပိအလုလုတည်းတာယာငင်းငယ်အိမ်ရကိုလေဘာလို့လဲမိမီအဲ့ဒီနေရာဘာလို့ပြောင်းလာတာလဲဖိဖိလုံးကလည်းနေလို့လားကျွန်တော်နားမလည်နိုင်အောင်ဖြစ်သွားပြီးတော့မိမီပါတယ်စိတ်ထဲမှာလည်းတွေးဆမ်းတယ်လို့ခံစားရပြီးတော့ဒါတော့တိလာမှာပါကွယ်ကျွန်တော်တတက်နေတိုင်းလာခဲ့တဲ့တိုက်ခင်းက အချောင်းမမေရရမရှိဘဲနဲ့ပြောင်းလာစရာအကြောင်းတော့မရှိပါဘူး။ကျွန်တော်စီးရုံတက်နေတော့တခခုအချောင်းကိစ္စပေါ်လာလို့လား။အခုမမေတို့ပြောင်းလာတဲ့အိမ်ကအရင်နေတဲ့တိုက်ခန်းတည်းဆိုင်တော့အများကြီးပို့ပါလေတာရဲ့။ဒုက္ခနာရီနေဖို့စောက်ထားတဲ့အိမ်ကိုတာဖြစ်ပြီးအလို့ရှင်တစ်တွေကပေးနေတာလေ။ဖိဖိဟာတာယာငញ្ញံအစိမ့်မြအိမ်ဟာကုမ္ပဏီမှာစီမံခန့်ခွဲမှုမန်နေဂျာဖြစ်နေအလို့လုတ်ကင်လာခဲ့တာနှစ်ပေါင်းအတော်ကြာမြင့်နေပါပြီ။ဒါကြောင့်အလို့ရှင်က ကစားရှိရှိလောက်ခံလာခဲ့တဲ့ဖိဖိကိုအဲ့ဒီအခွင့်ရေးပြီးတာပြစ်မှာပါဒါပေမဲ့နေဇွန်နေပြကြားသေးရတာတခုပြောရရင်တော့အဖေအလုပ်လုပ်တဲ့ကုမ္ပဏီဟာတိတ်ပြီးအောင်မြင်လာရတော့မဟုတ်ပါဘူးညနေနေ့အလဲငယ်အလံဝေးပြီးတော့ဈေးနှုန်းကလည်းကြီးမြင့်တာအကြောင်းလို့ပြောပါတယ်ကျွန်တော်တို့အတွက်ကတော့အခုရောက်မဲ့အေဟာဘယ်လောက်ကြီးကျယ်ခမ်းနားမှုရှိသေးကမို့အရှင်တို့ကနေတိုင်းခဲ့တဲ့တငယ်ချင်းနေနဲ့ပြန်လေတွေ့ွင့်ရမှာမဟုတ်တဲ့အတွက်အလဲငယ်တော့ဝန်နေမိပါတယ် ကျွန်တော်တို့စီးလာတဲ့အင်္ဂါကားလေးကတာယာငိမ့်ငယ်အဆင်မပြေအရာဆိုတဲ့မောဦးပေါကတဆင်အိညာဝင်နေစတင်ဝင်ရောက်လို့လာပါတယ်ဝင်လာချင်းမှတော့လမ်းရဲ့ဘဲဘဲဘေးမှရှိတဲ့အိညာစီမံခန့်ခွဲမှုရုံးမှရှိတဲ့အစအုပ်တစ်ခုကိုလက်ညှိုးညုံပြပြီးတော့ဒါတာပိပရဲ့ယုံလေကျွန်တော်ဟာမမေ့ကိုကြော်ပြီးလှမ်းပြီးကြည့်လိုက်တော့ယုံငန်းဟာတိတိတတ်တ်ဆုတ်လောက်ထားတဲ့ခင်မေအစအုပ်တစ်ခုဖြစ်ပြီးမှန်အကြည့်တွေနဲ့ဂါယံထားတာကြောင့် အလုလုနေတဲ့ဝန်ထမ်းတွေကိုလှမ်းပြီးတော့တွေ့ရပါတယ်ဖေဖေရောမေမီဘာလို့တအားအောင်လာမကြွတာလဲတားဖေဖေကအလုအယမ်းရှုပ်နေလို့လေဒီနောက်မှတော့မေမီကအင်ယာဝင်းရဲ့ဖွဲ့စည်းပုံကိုရှေ့ပြေးဒီလန်းကတော့ဘာလဲဒီမီးယာကဘလို့နေရစသည်စသည်ဖြင့်မစုံနိုင်အောင်ပြောနေပါတယ်မေမီကိုကြည့်ရတာခြေရင်းမှနေရတာတဘောကြတဲ့ပုံလဲရှိပါတယ်ဒါပေတော့ အင်ရဝင်းနေမှာရှိတဲ့အင်ဒီအားလုံးကခံခံနာနာဆောက်လောက်ထားတယ်အင်ကြီးအင်ကောင်းတွေဖြစ်ပြီးလမ်းရဲ့အလယ်မှာလဲသဲမင်တွေကိုတန်းစီစိုက်တောင်းတန်းမင်တွေချန်းစီစိုက်ပြိုးထားပြီးတချို့အင်တွေဆိုတော့ဆောက်လဲစပဲရှိသေးပါတယ်ရေကူးကန်ကိုကျုံးလာပြီးအထက်ဘက်ကိုရောက်လာတဲ့အခါမှာတော့ဆောက်လဲစအင်ရတွေတပြေးပြေးမျောလာပြီးတော့လူမနေရသေးတဲ့အင်ရတွေကိုလဲတွေးရပြီးမျောတော့အပြင်အိမ်ပုံစံတွေဟာတပုံစံတွေဖြစ်ပြီးတချို့အင်ရှင်တွေက မိမိတို့ရဲ့အိမ်လေးကိုပြင်ဆင်မှုမှအလှဆင်လာတာကြောင့်အနေငယ်တော့ကြွေးပြလို့နေပါတယ်။ကားရက်လိုက်တဲ့ကမရောတန့်ရှင်းတဲ့ရစွာဆုတ်လို့ထားတဲ့အိမ်လေးကအထက်တန်းရွယ်ကောင်မလေးတစ်ယောက်နဲ့မူလာတန်းရွယ်ကလေးနှစ်ယောက်ပြေးထွက်လို့လာပြီးတော့အကိုကြီးလာပြီးကွာစေးုံမောကဆင်းလာပြေး။အဲ့ဒါကျွန်တော်ရဲ့ညီလေးညီမတွေပါရက်ပေါင်းများစွာမောင်နှမတွေခွဲခွာခဲ့ရပြီးစေးုံမောနေခဲ့ရတဲ့အချိန်တွေမှာကျွန်တော်တို့တွေတကယ့်ကိုအထီးကျန်ဆန်နေရပါတယ်။ ဟာကြည်တဲ့င agnie နေတော့တော်တော်ထွားလာပြီအကူကြီးနေကောင်းသွားပြီလားသမီးတို့ကအကူကြီးကိုမျှော်နေကြတာကောင်းပါပြီညီမလေးရေညီမလေးကဘာဖြစ်လို့မျှော်နေတာလဲတူတူပေါ်နေကစားဖို့လေတင်းကသမီးတို့အရင်နေခဲ့တဲ့အိမ်ထဲပို့ပြီးကျေတယ်အပေါ်ထပ်မှာဆိုပုန်းရခန်းရအများကြီးပဲဟုတ်လားဒါဆိုပျော်စရာいいပေါ့ကဲကဲပတ်မှန်နောက်မှအကူကြီးကိုအလွမ်းတင်လာလောလောဆဲအမေနဲ့အထုပ်တွေတဲပေးဦးဘာပဲဖြစ်ဖြစ်အခုညီငွေလေးဟာကျွန်တော်တွေ့ကတော့ စစ်ကြေညူစရာမြင်တွင်တခုဖြစ်ပြီးတော့မိဘမောင်နှမတွေ ਨੇ တူနေထိုင်ရချင်းဆိုတာစိတ်ချမ်းသာစရာအလွန်ကောင်းတဲ့သေယုံဘောကကျွန်တော်တိတ်ခွင်ရားခဲ့ပါလေအိမ်ထဲသို့ရောက်တဲ့ခါမှာတော့ခန်းသားခြေဝင်လာတဲ့အိမ်မင်းစင်တွေ့ရပြီးဧကန်းကလည်းကြည်ကျလွင်ွင်ရှိလာပါတယ်အရင်တိုက်ခန်းကဆိုတော့ဧကန်းဆိုလို့တက်တက်မမတ်မရှိဖရားကန်းကတော့ဧကန်းလိုအထုံးပြူတာပါအခုတော့လေမယုံကြည်နိုင်စရာကောင်းတော့အိမ်ကြီးကကြီးကျယ်ခမ်းနားပြီးတော့ ဧကင်းရဲ့လက်မှာတက်စင်ထားတဲ့မိန်းချင်းနဲ့နှ eyen ကကြိတ်မှန်ကြီးဟာတခဲကိုထဲဝလုံးလာပါလေ။ဟဲ့ဝော်ဒီဒီရင်ကြီးကိုဖိဖိအုပ်ရှင်ကအဖိုက်မိတာလား။ကျွန်တော်ကိုဖြတ်ခင်းလေးှိကြည့်ပြီးဝော်ဒီကခေါင်းခါပြပါလေ။ဒါဆိုအားလာလား။အဲ့ဒီလိုပဲပြိုးရမှာပေါကိုကြီးရဲ့။ညီမလေးတို့အရင်နေတဲ့တက်ခန်ကိုကိုကြီးကိုစိတ်ကုကိုစိတ်မရှိတော့တာနဲ့တခြားလူစီမှပေါင်လာရတယ်လေ။ဒါကြောင့်ဖိဖိအုပ်ရှင်စီမှအကူကြီးတောင်းပြီးတော့ညီမလေးတို့ဒီရင်ကိုပြောင်းလာခဲ့တာ။ ကြားလိုက်ရတဲ့ဇာတ်ကားကမိုးချိုအစင်မောင်များစွာပြချလိုက်တယ်လို့ဝန်နေစွန့်နေမှုတွေမိုးသည်မိုးပေါတွေလိုနှလုံးအိမ်ပေါ်ကြာဆင်းတော့လာခဲ့ပါလေညနေ6နာရီအောက်ထက်ကဓမင်းစားဖို့လှမ်းခေါ်လိုက်တဲ့မမေတန်းကြောင့်အေးရတဲ့ကကမန်းကတန်းထွက်ခဲ့ပြီးတနည်းကိုစိတ်ပြဲဝန်နေမှုနဲ့အခန်းအောင်လို့နေခဲ့တာဆိုတော့ကျွန်တော်ခေါင်းထဲမှာလည်းညှီစီစီဖြစ်နေပါလေမမေဖိဖိရောပြတ်မလာသေးဘူးလားဩတီကျိန်တာဖိဖိဟာပြတ်မလာဘူးလေ အခုမင်းပြည်ပြည်ကအရင်ကရောညနေ9နာရီထိုးတာနဲ့ပြန်မရောက်ဘူးတာရဲ့ညစဉ်တာနဲ့အပေါ်ဝင်ဝင်ရောက်အောင်ဆိုပြီးတက်စီတစီယူပြီးတော့မောင်းနေတာဒီည17နာရီလောက်မှပြန်ရောက်ပါလေရေဝဲလာတဲ့မျက်ရည်အစတွေကိုအမေမမြင်တွေ့စေဖို့တဲ့နဲ့မောင်နှမတွေလည်းမမြင်တွေ့စေဖို့ခေါင်းကုန်ပြစ်မိပါလေချိန်နှင်းမှာတော့ဝန်းနေမှုလေးလှိုက်ခင်းနေဆက်ခင်းတက်လာပြီးဘတိပြောစကားရဆက်ဆက်တွေးကြည့်မင်းဆိုတော့အဖေခင်ဗျအတုံးလုံးကြီးကြီးနဲ့တိတ်ခန်းကိုပေါက်လဲရပြီ အရင်တုန်းကလသာတစ်ခုထဲနဲ့မလုံလောက်တာကြောင့်ကားပါအတွက်ပြီးမောင်းနေရတာပါစားနေရတဲ့ဓမင်းအလုပ်တဲမှာဖိဖိချွေးစက်တွေလိုမြေအောင်လာမိပြီးကျွန်တော်မျိုးမကြတော့ပါအဲ့ဒီနောက်မှာတော့စိတ်ညစ်ညူစရာအတွင်းနဲ့ကုတင်ပေါ်မှာလူးလိနေပြီးနှီးကနေတစ်ချက်အိပ်ပျော်သွားပြီးတော့ဘလောက်ကြာသွားလဲမသိတက္ကာခောက်တဲ့အကြားတော့မှလန်နိုးလို့လာပါတယ်ဓာတ်ယူကြည့်လိုက်တော့၁၂နာရီနဲ့၁၅မိနစ်ပါဒါမင်းမေးပြောင်းနေပြီးသွားနိုးဆက်လိုက်တော့ ဟုတ်ဟုတ်ကဲ့မြေပြေဆူဆူနဲ့အခန်းလေးကထွက်လိုက်ပြီအုတ်ထက်ကိုဈေးလာခဲ့တဲ့ချင်းမော်တော့ဖီဖီဟာအိမ်ခန်းလေးကဆိုဖာပေါ်မှာခြေပြေးလက်ပြေးထိုင်နေပါတယ်ဖီဖီကြည့်ရတာလဲပင်မန်းလာပုံလဲရပါတယ်ဖီဖီပြန်ရောက်နေပြီလားဩအီးတာတာဆင်းရုံသာဆင်းနေနေအဖေလာမကြုံနေတာခွင့်လွှတ်ပါကွာဖီဖီမအားလို့နော်တာရောကျမ်းမကြီးကောင်းနေမလားကောင်းတော့ပါပြီဖီဖီရဲ့ရှားဝင်နေရဲ့ညဉ့်ညားချက်တိုင်းသာ ဖေမားရက်ပြအောင်နင်းနေရတာပေါ့။မဟုတ်ရင်တော့အစိုးကြီးတွေကဆင်းလို့ရပါတယ်။ကောင်းပါရဲ့ဒါရဲ့။ကဲဖီဖီလေးပြင်ပန်းနေတော့တော့အဲ့ဒိတော့မယ်။နေလို့လေနင်းနေမကောင်းကြီးမို့ကွာ။ဖီဖီဖျားလာတာလား။မဟုတ်ပါဘူးဒါ။အသက်ရှူရတာမောရတယ်လို့ပဲကွာ။လေပင်ရလေနေနေတက်တက်တက်နေ။ကိစ္စမရှိပါဘူးကွာ။ကဲကဲဖီဖီတော့လာမယ်နော်။ပြပြိုးဆူဆူနေဆိုပါပေါကသားလိုက်ပြီးကျွန်တော်တိတ်ချကြည့်လိုက်တော့ဖီဖီအရက်တွေတောက်လာတာပါ။ ကျတော့တတလုံးအရဲ့တော့တာမမြင်ဘူးပဲဖိဖီကအရဲ့မပြောနဲ့ဆေးလိကိုတော့တောက်တဲ့သူမဟုတ်ပါဘူးအခုမှပါလို့ဖိဖီအရဲ့တွေတောက်လာတာလေကာမောင်းရတာပင်မန်းလို့လားဒါမှမဟုတ်အင်ရအဥချုပ်ရေးရုံမှာအလွတ်လို့ရတာအစမပြေလို့စိတ်ညစ်လို့လားဖိဖီကရိုင်းနေရိုင်းနေကြိလန်းနေနေအပေါ်ထက်ကိုတက်တဲ့လှီးကားကိုမတော်ပဲလီးဖို့ကြောင့်ဘေးမှာရှိတဲ့ကဲ့ရဲ့အခန်းကိုအဖေအဲ့ကအပေါ်ထက်မှာမဟုတ်လား ဒါအဖေရဲ့အိမ်ခန်းပဲလေကွာ။ဟမ်?အဖေနဲ့အမေရောအတူမနေဘူးလား။အဲ့ဒီစကားကိုတော ओ, ့စိတ်ထင်းမှပဲကျွန်တော်မင်းမိပါပဲ။အခန်းလေးကိုခြိလန်းပြနေတဲ့အဖေကတစုံတရာသတိရသွားတဲ့ပုံစံနဲ့"အိုးဒါနဲ့တောင်းမာထားရမယ်နော်။ဖီဖီမရှိရင်ဒီအခန်းနဲ့မဝင်နဲ့။တခြားသားရဲ့ညီလေးညမနေလေမဝင်စေနဲ့။ဘာလို့လဲဖီဖီ။ဖီဖီပြောတဲ့အတိုင်းသာလုပ်စမ်း။ဒါဖီဖီကိုပြန်မင်းနဲ့။ဟုတ်။ဟုတ်ကြပါပြီ။ အေကန်နာတော့ဖီဖီဟာတူတက်မိုးထားမြင်လို့တဲ့အင်္ဂလိပ်ສາဝုတွေယူပြီးလျှောက်သွားမှာစိုးလို့လားဖီဖီကစာဝုတွေနဲ့ပတ်သက်လာရင်တော့ထိတာကိန်းတာလုံးဝမကြိုက်ပါတော့တခါတော့ကနူနူလေးကြောင့်ဖီဖီစုဆောင်ဝယ်ထားတဲ့အင်္ဂလိပ်ကန်တော်ဝင်ສາဝုတအုပ်ရေးဆိုစုပ်ပြေးသွားဖို့ပါတယ်ဒေါ်သာထုတ်လိုက်တာလဲပျော်ဝေ့ရမရှိတော့ပါအေကန်လေးကိုပြင်ရတော့ကျွန်တော်ဟာအိပ်မပျော်သေးပဲစိတ်ရှုပ်ထွေးစရာအတွင်းဒီနေလူးလိန်လို့နေပါတယ်ဖီဖီကမမေနဲ့ခွဲပြီး ပါလို့တယောက်တည်းအိတ်ကြလေအကြီးအကျယ်စကားများထလာမဖြစ်နိုင်ပါဘူးဖေဖေနဲ့မေမေကတခြားလင်မယားတွေလိုစကားများတဲ့သူတွေမဟုတ်ပါဘူးတခုခုတော့လွဲနေတာတေးချနေပါပြီစက်တိုက်ဆိုစလို့ကျွန်တော်ခေါင်းနဲ့မှာဖေဖေအရေးတောက်တဲ့ကိစ္စကလွဲပြီးတော့တခြားစိတ်တော်ကရောက်เสียအကြောင်းတွေဝင်ရောက်လို့လာခဲ့ပါရင်ညဟာတိတ်ဆိတ်မှောင်မိုက်လို့နေပြီးတော့ညညတညဆိုတော့လေတူးကလည်းထုံမိုင်းပူနွေးလို့နေပါလေ ဒါပေမဲ့ကျွန်တော်ရဲ့ခနာကိုတည်းမှာဧကနေ့ခံစားလိုက်ရပြီးမသိစိတ်အာရုံမှလည်းကြောက်ရွံ့တုန်လှုပ်ခြင်းနဲ့အတ္တရဲ့တစ်ခုရဲ့အနှံ့ကိုရှူရိုက်ခံစားမိပါတယ်။ကျွန်တော်အခင်းလေးကိုတရောက်ရောက်ရောက်နေတယ်လို့ဘယ်သူလဲမျိုးလုံးကိုဖျက်ကနေဖြန့်ချိလိုက်တော့ဘသူဘုံမှမတွေ့ရ။ကြာရောင်နဲ့ပြပြလဲနေတဲ့အခင်းလေးမှာကျွန်တော်တိောက်တည်းရှိတာပါ။စဝေးစဝါအ widetilde ဒီနေလွေမျောနေတဲ့အချိန်မှာတော့ ခနာကိုအောက်ပိုင်းကအထီးတွေ့ကိုခံစားရပြီးအလန့်တကြားနဲ့ကြိလိုက်တော့ခနာကိုပုံချုပ်နှမ်းထားတဲ့ဇောင်းဟာတစုံတစ်ယောက်ကဆွဲယူလိုက်တဲ့လို့ဖြည်းဖြည်းချင်းရှင်းကြတော့တော့ပါတယ်။ဘယ်သူလဲ။နှလုံးအိမ်တစ်ခုလုံးအပြင်းကိုကြွကြတော့မနဲ့တဒုံဒုံခုန်နေပြီးတော့တဆတ်ဆတ်တုံးနေတဲ့ကျတော့တရားအဲ့ရဘကဆင်းပြီးတော့ဂရိတ်ချေးဘက်ကိုကြိလိုက်ပါတယ်။ကျွန်တော်ချုပ်နေတဲ့ဇောင်းအထွေးလေးအပုံလိုက်အနားမှာတော့ တဏ္ဍာရဖြစ်စရာဘာမှမရှိပါဘာကြောင့်စောင်းကအလိုလိုရှော့ကြလို့တော်လာလဲတစုံတယောက်ရပယောဂမပါဘင်းတော့သူရအလိုလိုကြာသွားစရာဘာအကြောင်းမှမရှိပါချူဆန်းလာတဲ့အဖြစ်အပျက်ကြောင့်ကျွန်တော်ဟလွင့်တဲ့ရညဈေးမှာတော့အံ့ဩထိတ်လန့်စရာတစုံတခုကျွန်တော်တွေ့ရပြန်ပါတယ်ကျဲမီမမအထီးလေးပုံလေးကြာနေတဲ့စောင်းကထိုးတော်ဘိုးမောင်လို့တော်ပြီးတယောက်ယောက်က ကိုယ်ယောထလာတဲ့ပုံစံအတိုင်းမှာဆောင်းရဲ့အောက်မှာတော့အဝယ်အစားဆုတ်ဆုတ်ဖြစ်ဖြစ်နေမိမိပြိုတောက်ဖွားလန်ခြင်းနေတဲ့သဘင်ရှိရှိတွေအောက်ကမိဝင်ဝင်တောက်နေတဲ့မြေလုံးအစုံနေစိုက်ကြည့်လို့နေပါတယ်အသားကြီးဟာရင်းညှိထားတဲ့လူတယောက်လို့ဖြူဖြူပွားရောင်းနေပြီးတော့၆နှစ်ညုံမောင်းနေတဲ့နှက်ခန်းနေလေပြက်ထွက်လုမတဲ kait သားပါတယ်ကျွန်တော်ဟာကြောက်စိတ်ကိုဒီမဲ့ခံနိုင်မယ်အာကောင်ချစ်လို့ဒါအော်လိုက်မိပါတယ်ဒါ တော်ဘဝရလေဟင်အိမ်မဆိုးလေးမနေပြန်ပြီသူလေမိမိဟာဆိုးရင်တကြီးနဲ့ရာမေးပြီးတော့အသက်ကိုခက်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 ရှူသွင်းနေရတဲ့ကျွန်တော်ခေါင်းပေါ်သာညိပြနိုင်ပါလေကြောက်စရာကောင်းလာတဲ့အိမ်မက်ဆောင်းအောက်ကမိန်းကလေးရဲ့မျက်နှာအသွင်မျိုးဟာဖျော့ပြပြပြလို့မရလောက်အောင်ထိတ်လန့်တုန်လို့စရာကောင်းနေပါလေနှကန်းကိုတင်းတင်းဆိတ်ခိုက်ထားတဲ့ဟန်မံအမွေဟာမျက်ဖြူသားပေါ်တဲ့ဒီမျက်စိလှမ်းကြည့်နေတဲ့ပုံနိုးလာတဲ့ချိန်မှာတော့ တို့ချားစီအားကောင်းနေပါလေကဲရော့တာရေလီတော့လိုက်အောင်နော်ပြီးရင်ဆောင်ဝင်ပြီးတဲ့အိမ်စင်းနဲ့စိတ်ညင်သေးကိုတော့လိုက်မိမိလဲသားလိုပဲခဏခဏအိမ်မဆိုးတွေမတတာကြည့်ပြီးတော့စိတ်မကောင်းဘူးကွယ်အရှင်တို့ကပြီးခဲ့တဲ့ဟာတွေမိလိုက်တော့နော်တာလီကျွန်တော်စေးရုံတက်နေစဉ်ကာလာတွေမှာအခြေတန်းလိုလိုအိမ်မဆိုးတွေမက်ပြီးတော့လက်လံအော်ရက်ပါလေဒါကလည်းကျွန်တော်ဖြစ်ခဲ့တဲ့ဖြစ်ပျက်ကိုမတိစိတ်ကဆွဲချင်နေတာကြောင့်ပဲဖြစ်မှာပါ ဟုတ်တဲ့နေ့ရက်အကြောင်းမှာမိမိကကိစ္စတခုရှိတယ်ဆိုပြီးတော့မနေ့တည်းကအိမ်ကထွက်သွားပြီအိမ်မှာတော့ကျွန်တော်တို့မောင်နှမ၄ယောက်ပဲရှိပါတယ်ဝရီးရဖိဖိအတွက်နေလေစားထမင်းញ៉ိုင်ပို့ပို့ပြေးနေပြီတပန်နဲ့နွန်နိုကတော့အိမ်နှင်းမှာဟုံးရင်းကြီးကစွဉျယ်လို့နေပါတယ်ကျွန်တော်ကတော့ចောင်းစာအုပ်တချို့ကိုလှန်လောကြည့်ပြီးအာယုံတွေကပြန်လွှဲလို့လည်းနေပါတယ်ရေပောင်းမြောက်စွာဆေးရုံတက်ခဲ့ရသလိုចောင်းကောလည်းတနေ့ဓာတ်ရေးရပါတယ် နောက်နေ့ကျွန်တော်ကြောင်းပြန်တက်တော့တငေချင်းนี่ကကျွန်တော်တည်းတံတန်းကြီးသွားခဲ့ပါပြီအဲ့ဒီအတွက်ဘသူ့ကိုအပြစ်တင်ရမလဲဖိုးတော်မို့လားဒါမှမဟုတ်မစင်စားမစင်ခြင်းကြောက်လန့်ခဲ့တဲ့ကျွန်တော့ကိုကျွန်တော်လားကိုဘိုးတော်ကလည်းသူ့ကြောင့်ကျွန်တော်ဒီလိုဖြစ်သွားရတာကြိပ်ပြီးတော့သူ့ကိုယ်သူခွင့်မလွတ်နိုင်အောင်နောက်တော့အကြီးအကျယ်ရနေပါတယ်စေရုံတက်နေစဉ်ကာလာအတွင်းမှာလည်းအခုပ်ပေါင်းမရည်တွေ့နေအောင်လာရောက်အပြေးခဲ့ပြီးလာတိုင်းမှာလည်း စုံတခုတော့အမြဲတမ်းပလာတတ်ပါလေအကိုကြီးအဖေ့အတွက်ခမင်းကျအစိမ်းသစ်ဖြစ်ပြီနော်အော်အေးအေးဝရိအတန်းကြောင့်ကျွန်တော်အတွေးတွေရေတန်လို့သွားပါလေနယံပေါ်မှာခြေထားတဲ့အမီယောင်နီကြီးအုတ်တုတ်ကိုယူကဝရိစီကိုကျွန်တော်လှမ်းလာခဲ့ပါလေတမန်ကတော့နူနူနဲ့ကစားနေရကကျွန်တော်စီကိုဖြတ်ခနဲ့ပြေးလာပြီကိုကြီးပြန်လာရင်တူတူပို့နဲ့ကစားမယ်နော်အေးပါပြန်လာရင်ဆော်ပေးမယ်နော်အရင်တော့မှတော့ ကိုယ်တ enfin ော် ਨੇ ကစပင်းကိုထုတ်ကဖိဖိယုံမဲ့ထွက်လာခဲ့ပါတယ်။လမ်းမေးဝဲရမှာစီတန်းစိုက်ပြိုးထားတဲ့တောင်တန်းပင်တွေပင်လေကပီးပင်တွေစပယ်ယုံပုပုလေးတွေဟာမုံးတဲ့နေရောင်အောက်မှာတော့စိန်းစိုလှပလို့နေပါတယ်။ရေကူးကန်ကိုကျော်လာပြီးလမ်းရွေတစ်ခုနာရောက်တော့လူမနေရတဲ့အိမ်စ်စ်မှာဖိဖိကိုတွေ့ရပါတယ်။ဖိဖိဒါထမင်းနေလာပို့တာ။အော်အေးဒီမှာထားခဲ့တာ။တော်တော်နဲ့တော့ရင်းုံပြန်မပေါ့သေးဘူးကွာ။ အင်းဒီလိုက်စီပြီဖေဖေစေကံသွားလိုက်အောင်မယ်လေဘင်းနဲ့ nabla ပြီးတော့အသက်ရှူရကျက်နေတယ်ခွဲဘာစီတောက်ရမလဲမသိတော့ဖေဖေဟာအလ ुत မားတယောက်ကိုညှို့ကြားကြက်ပေးနေပြီးတော့အတန်ကြာတော့မှကျွန်တော်ပဲလှည့်ကြည့်ပြီကဲဖေဖေအင်းဒီဝင်ပြီးတော့စိတ်ဆီလာအောင်မယ်ဒါမှပြင်ချိန်သိလေလိုက်ခဲ့နော်ကျွန်တော်လေဖေဖေညောကခက်တက်တက်လေးလိုက်သွားခဲ့ပါတယ်တကယ်တော့ဒီအင်းနည်းကိုဝင်းကြီးတွင်ရရတည်ကျွန်တော်အတွေ့ဘာမှအကြောထူးလာမှာမဟုတ်ပါဘူး အိမ်ကြီးရဲ့ဖွဲ့စည်းတိစောက်ပုံဟာကျွန်တော်တို့နေတဲ့အိမ်လေလုံးဝတပုံစံနဲ့တတိယအရဲပါယူဆစွာအဆောင်ပြုရရင်တော့မယံပေါ်မှာတက်စင်ထားတဲ့မိခလို့အမှတ်တစိမ့်ကအစားအားလုံးကအတူတူပါစိတ်ထဲမှာတော့ကိုယ့်အိမ်လေးကိုပြန်ပြီးတော့ဝင်ရသလိုလှညုံအဲ့ရောင်လေးကိုတင်းလှန်စားမှာကွာမနဲ့ပြန်ဆိုရင်ဒီအိမ်ကိုဝင်မနေသူတွေလာကြည့်မှာကွာဟုတ်ကဲ့ဆရာကျွန်တော်လည်းတင်းမလို့ပဲဘယ်တော့ထားရမှန်းမသိလို့ဖေဖေဟာအလုပ်သမားတယောက်ကို အိမ်တို့ရဲ့စေဘုံအခုနိတိတိုတေသတချို့ကိုလက်ညှိုးထိုးပြပါရယ်။အာမင်းကလေလေကားချင်ဟာစတိုကန်းနဲ့မှတိတ်လိုက်ပေါ့။ဖိဖိစကားကြတော့ကျွန်တော်ကြောင်အာဖြစ်သွားပါရယ်။ဖိဖိဟာဘဲလေကားချင်ဟာစတိုကန်းကိုပြုံးနေရတယ်။ကျွန်တော်တို့အိမ်မှာတော့ဘာအခန်းမှမရှိပါဘူး။ကျွန်တော်ဟာဇဝေဇဝါနဲ့လေကားချင်ကိုကြည့်လိုက်တော့လူတ리고ဝင်စားအပေါက်လေးရှိပြီးအခန်းတကားကိုလေကျွန်တော်တွေ့ရပါရယ်။ဖိဖိ တော်ဦးအိမ်မှာကျတော့အဲ့ဒီခေတ်မရှိဘူးလေတခြားဟာတွေကျတော့အားလုံးတို့ပြီးဒီမှာကျတော့ဘာလို့မပါလဲဖေဖေရဲ့မျက်နှာကတည်တည်တသာပြည့်ရင်းသွားပြီးအတန်းကြီးကခုနကကလိုနူးညံ့မှုမရှိတော့ဘဲနေဒေါသသံတကျက်ပါလာပြီးအာတော်စံကိုလေးမဆိုင်တာဝေမမင်းနဲ့အိမ်အောင်ပြန်တော့ဒါလင်းမေးတာနဲ့များဖေဖေအမွေရကဘာကြောင့်များပြောင်းသွားတာလဲစိတ်နှောက်ယှက်ဖြစ်စရာကိစ္စမှမဟုတ်တာလေကျွန်တော်ကတော့น้ําမလည်နိုင်မှုအများစွာနဲ့ အိမ်ကိုပြန်လာခဲ့ပါလေအိမ်ရောက်တော့ခီကားရင်ကိုကြည့်လိုက်တော့စေးဖြူတုတ်လင်းထားတဲ့အုံနိုင်ရန်တစ်ခုတောင်တွေ့ရပြီးဘယ်လိုစတိုကံမှမရှိပါဘူးကဲအကိုကြီးကစပါ့လိုက်ပေးမယ်နော်ပြီးရင်တော့မိတဲ့လူကလည်းရမှာဟုတ်ပြီလားအိမ်ပြန်ထွက်ပြီးလည်းမပုန်းရအောင်နော်တူတူပုံးနဲ့ကစားဖို့အတွက်စီကန်းချက်တွေကိုပြောလိုက်ပြီးပတ်မှန်လေးကကျွန်တော်ကိုကြည့်ကရှာထုတ်ပြောရင်လေကိုကြီးလေးခူးမကြည့်နဲ့နော်ကဲစပါ့နော်၁2 ဒီကောင်လေးတဆယ်အတွင်းကိုကျွန်တော်ရေနေပြီတော့ကျွန်တော်ဟာပြောပြောဆူဆူနဲ့နှရင်ကိုမြင်တာအမ်းအမတ်ဆင်ကိုရေတွေ့လို့နေပါတယ်။ဒါတွေမှာတော့အပေါ်တက်ပြည့်တက်တွားတဲ့ခြေတန်းနေမိဖို့ချောင်းတွေကချွတ်ချွတ်ချွတ်မြည်တန်းတခုကျွန်တော်ကြားလိုက်ပါတယ်။တိတ်မကြခင်မှာအားလုံးကတိတ်ဆိတ်ငြိမ်တတ်လို့တော့ပြီကျွန်တော်ဟာမျက်နှာကိုပြန်ခွာပြီးဘေးဘိတ်ညောင်ကိုကြည့်လိုက်တော့ရှင်လင်းတိတ်ဆိတ်လို့လည်းနေပါတယ်။နူနူတယောက်ကတော့ မိဖို့ကြောင့်လည်းပုန်းနေမှတူနေမယ်ကျွန်တော်ဟာအဲ့ဒီပဲခြေဦးမလဲပါဘူးအပြေးနဲ့ကျွန်တော်တို့တုံးယောက်ကနုံတို့ကိုနောက်ဆုံးမှပဲဖမ်းလိရှိပါလိအပေါ်တဲ့ကိုခြေတန်းလုံးလုံးနင်းကတက်လာရင်လည်းနေရာနဲ့ကိုမျက်စီဝေဝဲကြိလိုက်ပြီးဝရီနဲ့ပန်ပန်တို့ရဲ့အိတ်ခန်းနဲ့မှာတော့တူမားတို့နှစ်ယောက်ထဲကတယောက်ရှိမှတေကြတယ်တော့ပါဒါနဲ့အိတ်ခန်းရှိကိုခြေပြားထောက်ကလာပြီးအတန်ကြားလို့ကြောင့်သာဆွင့်ကြည့်တော့ บาดแผลมันเจ็บว่ะอาลองกะปิปิยี่ปุ้งหนีบิคะฮ่าฮ่าป่วยหนีเดะตะกาโกอะตายาตูพืนไล่ไปดิกระเด็งอ๋อสาจีซะเว่นัยยันจาอะเว่บิโดเนียอาลองซิซี่ซะเสะจีบิเมลูยีลูย่าบ่ตี่บอมิมีแขนเน่มาตั้วชะยิงก๋อมละโลตวี่หนีเดะจีมารอฉีตันตะกูปิปิยี่ชิลิงซอนเน่จนอแขนเน่กะทั่วบอลุลามาเรอ๋อ တူရဘာခန်းလေးမှာပိုးနေတာပဲကျွန်တော်ဟာစိတ်သေးကရေရွရင်နဲ့အခန်းတံခါးစီကိုခြေဖဝါးနဲ့နေပြီးတော့တိုးကဲသွားလိုက်ပါရဲ့အဲ့ဒီလိုနဲ့အိမ်ခန်းတံခါးကိုလက်နဲ့အသာရတွန်းပွင့်ရင်အထဲကိုကြည့်လိုက်တော့ဘသူမှမရှိပါဘူးကရင်တလုံးဗီဒီယိုတလုံးသာရှိတဲ့ကျွန်တော်ရဲ့အိမ်ခန်းမှာတခြားအခန်းတော့လေပုံစရာမြများဆာဆာမရှိပါဘူးခုနတော့ကခြေတံတွေကိုတိတ်ချကြားလိုက်တာပါ အခုဘလို့ဖြစ်လို့တယောက်မှမရှိတာလေမတွေ့တဲ့အောင်ဖြစ်နေပြီမဲ့စိတ်မလျှော့သေးပဲဟိုဒီဒီလျှော့ပြီးတော့ကြည့်နေမိပါလေဒါပဲမဲ့အခံတခုလုံးကတိတ်ဆိတ်လို့နေသေးပါပဲကြားရရတဲ့ခြေသံဟာဗရေလေးတခုဖြစ်သွားပြီးတော့တက်ပြင်းကိုကျွန်တော်ရှိုက်မိပါလေအဲ့ဒီဒီမှာပဲချို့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 မြည်တဲ့ခါဟားပွင့်နေတဲ့ဗီဒီယိုတကားကြားရတဲ့ကပုံရိပ်တခုကျွန်တော်တွေ့လိုက်ပါလေလူတွေကောစားဝင်ဆက်နေတဲ့ကျွန်တော်အဝိဗီဒီယိုထဲမှာ ကောင်းကောင်ငိုင်းဆိုင်ချာဒုတို့ထိုင်နေသူတယောက်သပင်အရှိရီကမျက်နာကိုဖုံးအုပ်ကြာနေပြီးဘယ်သူဘယ်ဝါမှန်းတော့မသိဲကွေးပါဘူး။အိုးငါဗီဒီယိုထဲမှာပိုးနေတာဟိုကျွန်တော်ဟာဗီဒီယိုတကားကိုအုန်းငနေဆွဲဖင်ပြီးတော့ဝရိကိုဖမ်းဖို့ကြံလိုက်ဖို့တွေခြေလန်းပြင်လိုက်တဲ့အချိန်မှာပဲကျွန်တော်ပခုံးကိုတဆုံတယောက်ကနှုတ်ကနေညုံနေပဲညာယောက်စုတ်ကန်လိုက်ပါတယ်။အမလေးအဲ့ညာနေနှုတ်ကိုကြိလိုက်တော့ သူမကကျွန်တော်ကိုပြူးတူးကြောင်အောင်နဲ့ချိန်နေပြီးအကိုဘာဖြစ်တာလဲနင်နင်ငါဗီဒီယိုထဲမှာပုံနေတာမဟုတ်ဘူးလားမဟုတ်ပါဘူးအကိုကြီးရမလေးတို့ကလေမိမိခန်းထဲမှာပုန်းနေတာအခုမှအောက်ထပ်မှာရေတံမှိုပိုးတဲ့အတိုင်ကြားလို့အဲ့ဟာထွက်လာတာအဲ့ဟာနဲ့ကျွန်တော်ဟာအဝေးဗီဒီယိုစီကိုမပြေယုတ်တမဲတော်ပြီးချိန်လိုက်တော့ကို့မျက်လုံးကမယုံနိုင်အောင်ဖြစ်သွားခဲ့ပါတယ်ဗီဒီယိုထဲမှာဘယ်သူမှမရှိပါဘူးငါ ငါမြတ်အမြင်မရလာဘို့ဘုံလုံးဝမဖြစ်နိုင်ဘူးစပင်ရှိရင်းနေဒုဒုထိုင်နေတာငါတွေ့တာပဲဒါဆိုအဲ့ဒါဘသူများလဲအောက်ကျေမရှိတဲ့တွင်းနေခြေတစ်ခုတွေကိုအပြိမ့်ဲတဲ့မေကုန်းတွေဟာလက်မောင်းတိတ်ဆိတ်စွာနဲ့ကျွန်ုပ်ကိုခေါ်ဆောင်လို့သွားပါလေညာရောက်တဲ့အခါမှာအပျော်ကြီးပျော်သွားသူကပမှန်ဖြစ်ပြီးတော့အမွှေးတရိစံအရောင်းဆိုင်ကသူ့မအွဲ့အမွှေးဆုပ်ပါခွေးလေးတောင်ပမှန်ဟာကြောင်လေးခွေးလေးတွေကိုချစ်တဲ့သူပြီပြီ မိမိဝဲလာတဲ့ခွေးလေးကိုလည်းလက်ကမချတော့ဘဲနဲ့တစ်ချိန်လုံးလက်ထင်းမှပွိဖက်ရင်းနဲ့ပျော်ရွှင်ကြည်နူးလို့နေပါလေ။ညဆက်နေလာရွယ်ကျွန်တော်ဟာမျက်လုံးတွေចောင်းနေပြီးတော့အိတ်မပြောင်းနိုင်နေဘဲအခန်းထဲမှာဇာအုပ်ဖတ်နေပါလေ။ဒီချိန်မှာတော့ကားဆက်တန်းတဲ့သူအိတ်ရှိတက္ကောဖွင့်ပြီးဖို့တွင်အောက်တဲ့ဆင်းသွားတဲ့မိမိခြေတန်းကိုကျွန်တော်ကြားလိုက်ပါလေ။ကျွန်တော်ဟာဇာအုပ်ဖတ်တာကိုပြိတ်ပြီးတော့တယောက်တည်းတီဒီယိုရေရွတ်လိုက်ပြီးစိတ်သေးကလေး ဖိပီးကိုသွားပြီးကြိုးဖို့ကြံမိမယ်စိတ်ကိုပြောင်းသွားပြီးတော့အိတ်ရဘမသာဆက်ပြီးတော့အိမ်နေခဲ့ပါရယ်ငါအောက်စင်းသွားရင်ရောဖိပီးကဘာပြောမှလဲဒီနေ့ကောပြင်မန်းထားလို့အိတ်ရရတဲ့တက်ပြီးတော့သွားမှာပါအဲ့ဒါနဲ့ကျွန်တော်ဟာစာအုပ်ကိုဆက်ပတ်နေတဲ့အချိန်စောင်မျက်နှာတမျက်နှာတော့ပြီးရောမဖတ်လိုက်ရပဲနဲ့အဲ့လက်နဲ့ကြအိတ်ရဘကငောက်ခနေထိုင်မိပါတယ်အောက်ထက်ကဟုံးနိုင်ကျတဲ့စူညန်တဲ့တွေဒေါသတဲ့ကြီးစူပူကျိမောင်းနေတဲ့ ဖိပိအတန်ကိုကျွန်တော်ကြားလို့ပါဒီခွေးကဘရယခွေးလေအင်းမီးကနေမောင်းထုတ်ပြပြန်တော်ရလေဘလို့ဒီလောက်တောင်ဒေါသထွက်နေရလဲအဲ့ဒါတမင်းငယ်လေးပူဇာလုံးတော့ဝေလာပေးရတာသူကသာလိကိုင်းရင်ရနယံကိုကုတ်ကြည့်ပြီးဟောင်းနေတာလေကျမတို့ကတခြားလူစီပေးရမလားအဲ့ဒါရိုးရိုးခွေးမဟုတ်ဘူးကွာဂျုံမိမ့်မဲ့ခွေးဂျိုကောင်းကတည့်ရလားအကြီးကြီးဒေါသထွက်နေတဲ့ဖိပိဟာအမီးကုတ်ကနယံတော့မှဝင်းနေတဲ့ခွေးလေးတန်တဲ့ကို ကျတော့နေကန်တော့ပြစ်လိုက်ပါလေတော်ပါတော့ကိုစီသူရေတော်ပါတော့ကျွန်တော်ကတပည့်ကြော်ကြော်လောက်လွင်းထွက်သွားတယ်ခွေးလေးကိုပြီးောက်ပီးပွေ့ချီပြီးတော့စိတ်ထင်းမှလည်းน้ําမလည်နိုင်တော့ဖိဖီကလည်းน้ําမလည်နိုင်အောင်ဖြစ်မိပါတယ်ခွေးလေးကကျွန်တော်လက်ထဲမှာတအီအီနဲ့ပါလာပြီးအဖြူရောင်အမွေးဖွာနေတဲ့ခနာကိုတော့ကြောက်ရွံ့မှုနဲ့တက်ဆက်ဆက်တုံနေပါတယ်ဖိဖီကတော့ဒေါသမျက်လုံးနဲ့ခွေးလေးကိုဆက်ကြည့်နေပြီး ကျွန်တော်နဲ့ဖိဖေဟာလင်းကားဘီလောက်ချားတယ်ဆိုပြီးမေအရရအငွင့်တန်ကိုကျွန်တော်ရှူရှဲလို့ရနေပါတယ်ဖိဖေ봐လို့မြတ်အရရတွေတောက်ပြီးတော့မိသားစုကိုပြစ်တင်ရှာနေတာလေဘာမဆိုင်ညာမဆိုင်ခွေးလေးကပါနေရန်ကုချေဟောင်မိတာနဲ့အကန့်ခံနေရပါပြီကျွန်တော်ဟာစင်မကောင်းချင်းကြီးစွာနဲ့ခွေးလေးကိုပုတ်ကြည့်ပြီးအပေါ်ထက်ခေါ်လာခဲ့ပါတယ်အောက်ထက်မှာတော့စကားများရန်ဖြစ်တဲ့တွင်စုံဉန်လို့နေသေးပါပဲ တော့တပက်တင်းငင်ရယ်ရုံပေရဲ့ဖြစ်ပေမဲ့ဖိဖိကမအားနိုင်ပေ။ຫມော်비ວ່າနေတဲ့ဖခင်ဖြစ်သူအပြင်ဖြားပြီးဆိုပြီးဖိဖိနဲ့မမေဟာအိမ်ကထွက်သွားခဲ့ပါတယ်။အဖေရဲ့အဖေကအဖိုးဟာငွေကြီးပြည်စုံချမ်းသာပေမဲ့ရံကုန်လို့မျိုးကြီးပြားကြီးမှလာရောက်နေထိုင်ခြင်းမရှိ။ဆွေမျိုးတင်ငယ်ဟာပေါများလာတဲ့ຫມော်비မျိုးမှာနေထိုင်ရင်းနဲ့ဘဝရဲ့လက်ကြံတွေကိုအေးအေးချမ်းချမ်းကုန်လွန်စေခဲ့ပါလိမ့်။တော်ရီတော်တားဖြစ်တဲ့ဖိဖိကတော့သူ့ရဲ့ဖခင်ဖြစ်သူကို ဒီလိုစေကံကောင်းကောင်းမွန်မွန်ရှိတယ်ရှင်ငုံမှာနေစီကျင်နေပါတယ်အမေတို့မရှိတဲ့ကာမှာကျွန်တော်နဲ့ဝရီကပမှန်တဲ့နုံနို့ကိုဖြားလေးနဲ့မေတန်စားမယ်လို့ပြောပြီးတော့အိမ်မော်တစ်ခေါ်လာခဲ့ပါတယ်ကဲကြိုပြီးပြောထားမယ်เนาะပြီးမှကြောက်တယ်ကြောက်တယ်ဆိုပြီးတော့အမငိုကြနေဖြားလေးနဲ့ကဒီအိမ်မှာတည်းရဲရှိတယ်ဆိုရင်တို့တို့ခအောင်ရင်းမြမှာအဲ့ဒါကြည်ရဲတယ်မို့လားอืมကြည်ကြမယ်ကလေးတွေဆိုတာအစ်စ်အစမ်းဆိုရင်တော့ ပါပဲလုတ်ပြလုတ်ပြကြည်ကျင်တတ်ပါ යි ပြီးမှသာကြောက်เสียချင်ပြီဆိုတော့ကြောက်လိုက်ကြကြီးတရာရှိရင်ယူလိုက်ကြတာသူတို့ရဲ့တဘာဝပါပဲကဲအကိုကြီးကဖြားလေးတည်းဝင်ပြီးတော့ဖြားလေးနဲ့လို့ညီမလေးကအပြင်ကနေတရေရှိမရှိမြင်မယ်နော်ဒီနောက်မှာတော့ကျွန်တော်ရဲ့ခနာကိုကိုဖြားနဲ့ပက်လိုက်ပြီးပြီးသွားတဲ့အခါမှာတော့ဝရီကစောင်းနဲ့ဖြားဘုတ်ကိုအုပ်ချလိုက်ပါတယ်ဒီလိုနဲ့ဝရီရဲ့ဖြားလေးနဲ့ပေတန်ကိုကြရပါပြီ မြကြခင်မှာကျွန်တော်ကဖြားလေးကိုလှုပ်ပြရမှာပါအဲ့ဒီအချိန်မှာဝရီစီကဒီအိမ်မင်းမှာတည်းရဲ့အမှန်တကယ်ရှိနေရင်ဖြားလေးနဲ့ချီဖြားကိုလှုပ်ပြပေးပါကျွန်တော်ကရည်ချင်းစိတ်ကိုမြိုသိည်ရင်းနဲ့မျက်လုံးမရှက်အသက်အောင့်နေပြီးအတန်ကြာတော့မှခနာကိုကိုဟိုဘက်တည်းပဲရေးပြီးတော့ပြပြချင်းလှုပ်လိုက်ပါပမှန်နဲ့နွန်တို့ကအော်အော်တကြီးရေရွလိုက်ပြီးကျွန်တော်ကတော့ဖြားလေးထဲကနေ တိုင်းသားကြာနေရပါတယ်။အဲ့ဒါနဲ့ဖြားလေးကိုပို့ပြီးတော့ရန်သွောင်းအောင်ကျွန်တော်လှုပ်လိုက်မိပြီးတော့ကိုကြီးတို့ခေါင်းနေမူးတော့ပါပဲ။မူးပစီမူးပစီအဲ့တော့မှခေါင်းလာ။ကျွန်တော်ဟာမိနစ်အနည်းငယ်ကြာတဲ့အထိလှုပ်ရင်းပြီးတဲ့နောက်ဖြားလေးထဲကထွက်ဖို့ရစ်လိုက်ပြီးတက္ကူလုံးမှလည်းချွေးတွေကရွှဲနေပါလေ။ဒီစုံတရားကိုသတိပြုမိတဲ့အခါမှတော့အော်ထိတ်လန့်သွားပြီးရှည်နေမှလည်းနှလုံးသားတက္ကူလုံးက ซุยซู่ผิญญิ่คันไว้หะดโลเจนอกะญิงแตณีบิเม่ผะเล่กะรออะษิญปิเม่เน่หล่อยันโลหนีเส้บาเว่ฮาบะลุบะลุผิดตาเล่อะเจินีมันกอตึกตวาเดเจนอหอจ้าวยุ่นต่งลุซอเน่อ่อไลบิญินตุกุลุงเล่ป่วยน่อมะเตะตะดงๆเน่คุญนาเก่บาเร่อะเปญแมมารอวะดิเป่มมันเน่นนๆโดกะชีตันฤตะต้อต้อเน่ญาลุเนบิไม้จิไม้เตะอะกูหิจ้อมะทุบปะบอออเจนอหอ ဘလောက်ပဲအကူကြီးတောင်းနေပေမဲ့ဝရီတို့ကတော့ပျော်ရွှင်ရှီမိုးလို့หนีသေးပါပဲကျွန်တော်မှသာဖြားလိုက်တဲ့မှာအသက်ဝိညာဉ်လွတ်ဆင်းတော်တော်မတဲကြောက်ရွံ့တုံ့ထုတ်လို့နေရတာပါရှိပါတော့ကျွန်တော်တီးတော့မယ်ဘသူ့ကိုတိုင်တယ်နေမယ်ကျွန်တော်မသိပဲတွေ့ယူတွေ့တဲ့နဲ့ကျွန်တော်အော်နေမိပါတယ်နားထဲမှာလည်းတဝီဝီမြည်နေတဲ့အသံဒီတရှဲရှဲဖြစ်နေတဲ့အသံဒီဝရီတို့ရဲ့ရှီမိုးအသံတွေမျိုးလုံးနဲ့လဲပြပြီးခေါင်းညိရတယ် ကျခင်နေကြည့်နေမူးလာတယ်မပြုတ်ဘူးဒီတိုင်းတိတ်ခံလို့မပြုတ်ဘူးကျွန်တော်အတိစိတ်လွတ်ထွက်မသွားစီဘူးထိချိုးလိုက်ပြီးတော့ရှိသည်မအားကိုသုံးပြီးဟုံးကနေယုံထွက်လိုက်တယ်ကြံပြင့်မော်ကိုလည်းကျွန်တော်ပြုတ်ကြသွားတယ်လာအမလေးအေးမြလက်ဆက်နေတဲ့ဒေရုနဲ့လွတ်လည်ပေါ်သွားတဲ့ခန်းစားမှုကကျွန်တော်ကိုစိတ်သက်သာရာရသွားစေပေမဲ့ထိလန့်ခြောက်ခြားပွဲရအဖြစ်ဖြစ်ကတော့လွမ်းမိုးချုပ်ကြိုင်လို့သားစေပါဗျ မေမ <old> <old> ီဖ no <soup> <kok os ername> ီဖ <flow> <do> bueno ီယောစိတ်ချမေးလိုက်တဲ့ဝရိအမေကြောင့်မေမီဟာမျက်နှာညှုံးငယ်ရီဝေစော်နေသူ့ယောက်မဆင်းနေကြတယ်လေတွန်းတဲ့တိုင်ဒီနေ့လဲတောက်လာမယ့်ထင်ပါလေဒါပမှန်ယောခုနကတော့ခွေးလေးကိုခေါ်ပြီးတော့အပေါ်တက်သွားတာပဲကျွန်တော်ကအခွေကြည့်ဖို့အတွက်ဆက်ကိုဖွင့်နေရကပြန်ပြေလိုက်ပြီးဒါနဲ့မေမီအဖိုးကဘာဖြစ်တာလဲစိုးရင်ရလားလူကြီးယောကဘောဒါရဲ့အသက်ကြီးပြီဆိုတော့ဘာယောကပဲဖြစ်ဖြစ်စိုးရင်ရတယ်လေ ပြီးတော့တားရဲ့ဘုကဆေးရုံမှာတက်ချင်မိုးတယ်။အဖေကလည်းဒီလောက်ဖြစ်နေအောင်မိမိဟာဘာမှဆက်မပြောတော့ပဲနုံနုံကတော့ကျွန်တော်လက်အောက်ကတူဝင်လာပြီးကတ်တုန်ကားကိုယူနေတဲ့အချိန်အဖိုးတက်ကခွေးအောင်တန်းတဲ့အတူပြေးဆင်းလာတဲ့ခြေတန်းတစ်ခုကြားရပါတယ်။ပန်ပန်ဘာလို့ဒီလောက်ဟုံးနိုင်ကြပြီးဆော့နေကြလဲ။အယိုက်ကန်နေလို့လား။တမီတမီမဆော့ဦးအိတ်နေတာမိမိဒန်နေဟောင်မနိုးလာတာ။ပမှန်နေနာညာတာမိမိမကြဲဘူးနော်။ ခုနအိမ်မေ <ci> ာနေတဒ nah so, ုန်းလို့မြင်နေတာအောက်တက်ကအတိုင်းသားကြာရတယ်။အဲ့ဒါမိမိခြေတံမဟုတ်ဘူးလားဒဏ္ဍဟောနဲ့အတန်ညာလို့တမိနိုးလာပြီးတော့ခေါင်းတောင်ကြည့်တာတမိခန်းထဲကနေလေစပင်ရှိရှိနဲ့မိမတောင်ထွက်သွားတယ်။တမိနောက်ကျောဘက်ကိုပဲမြင်လိုက်ရတော့မိမေးလို့ထင်နေတာအမေမျက်နာကွက်ကနဲပြက်သွားပြီးတော့ကျွန်တော်လည်းမျက်လုံးပြူးမျက်စံပြူးဖြစ်သွားခဲ့ပါว่ะ။အဲဒီခါမှာဝရီကဘာလို့ပြောနေရလဲပန်းပန်းရဲ့မိမေနဲ့ငါတို့ကစကားပြောနေတာအပေါ်ထက်တောင်မတည့်ရသေးဘူး။ ဒါဆိုမမဝရီပဲဖြစ်မှာပေါ့။သမီးတေချာမြင်လိုက်တာစပင်းရှိရှိနဲ့ဘာလဲကိုကြီးနဲ့အောက်ထက်မှာအခွေကြည့်နေရလေ။ဟမ်?ဒါဆိုဒေါ်တော်သမီးကို့ဘာသာကိုအိမ်မက်မဲ့ပြီးတော့ဂျုံနေဂျုံနေဖြစ်အောင်လာမပြောနဲ့။ကဲအားလုံးဒီမေးစားကြမယ်။ဘာတွေဖြစ်နေတာလဲ။ Toyota ယူမဟုတ်သေးရလား။ဒီရင်ကြီးမမများလှုပ်ဝဲချက်တခုကိုရှင့်နေပြီလား။မှောင်မဲကြောက်ကြွားတော့တဲ့အတွေးကကျွန်တော်ခေါင်းလေးကိုတဝုန်းဝုန်းနဲ့ရှိုက်ခက်လို့လာပါလေ။ဒီရင်မငါတို့ရေ အတူတူနေခဲ့တာလေတော်တော်ကြောင်းနေအတွေ့ဖြစ်မဲကျွန်တော်သတိပြုမိပါလေဘာကြောင်းလဲဆိုတော့အဲ့ဒီအိမ်မှာကျွန်တော်တို့မိသားစုတစ်ခုတည်းခုသာနေရသေးမဲအဆောင်အထင်မရှိတဲ့ဆေးအဖြူရောင်းနေတဲ့တကြားအိမ်အပြင်စင်းနေတာတတ်သိခံနေပါလေကျွန်တော်ကတော့ခြံလေးကတန်းပေါ်မှာထိုင်ရင်းနဲ့အတွေ့နေချင်ပြီဟဲ့ညီလေးခြံရှင်းမှာတော့အိမ်ညာကဝန်တန်းတရာကိုတွေ့ရပြီအခုနမယ်ရင်းမဲပါကွာရေမော်တာပြက်နေတယ်ဆိုလို့လာပြန်တာ 哦好介好介古希摩達拉平內爺明所的溫男啊累了半一會了希比的啊塔卡妞妞 menina 卡4000塞塞的嗯巴魯魯呢迪諾阿古魯高高猛猛掃了逼到啦唄呆一龍個威威唧卡丟賴逼恰恰進嘛了鎮諾塞的嘛處塞的魯替米巴嘞巴魯嘞古哦幫我摸頭吧果迪英掃東哥逼卡尼嘛抱掌曼不丟嘟魯丹蘭的呀達啊嘿嘟嘟哦加 အခုတော့ဈားထဲမှာကျမကြီးမကောင်းလို့ဆိုပြီးတော့တနေ့တော့အလုပ်ထွက်သွားရတာပြန်လာမှဆောက်လို့ပြီးသွားခေတာဘာလို့ဆက်မဆောက်ဘဲရထားတာလဲကောမသိပါဘူးကွာတခြားအိမ်တွေဆိုရင်3လ लाख လောက်နဲ့တကြားတွေအပြီးဆောက်တာဒီအိမ်ကကျမကြာနေတာကွာအော်ရီမိုတာပြင်ဖို့ယုံကလွတ်လိုက်တာထင်တယ်ဟုတ်ကဲ့အမကြီးဟိုဆီအောင်ဦးစီသူကအိမ်မှာရီမိုတာပြက်နေတယ်ပြောလို့လာပြနေတာပါကျွန်တော်ဟာလိုအပ်တာကူညီလို့ရသေးပို့ဘေးကနေရက်ဆောင်နေပြီးခဏကြတော့မော်တာကလည်းဘာဖြစ်ပုံရတယ်မသိဘူးကွာ တရားလာရေးစစ်ပိုင်ကဖြစ်တာတင်လေလာကြီးလေးမင်းမုတ်ခုံသွားပြီးစေအောင်နှစ်ယောက်သားလေလေကားရင်းမှရှိတဲ့မင်းမုတ်ခုံရှိရာရောက်လာပြီးအဲ့ဒီမှာရဲမင်းဆိုတဲ့ဝန်ထမ်းကဟာကြီးငင်းကထူးဆန်းလိုက်တာတခြားအိမ်ကြီးဆိုရင်ဒီနားမှာစရိုခန်းရှိပါတယ်ညီလေးတို့အိမ်အောင်မှာဘာခဲမှောင်ရှိပဲနဲ့နိုင်ငံကြီးဖြစ်နေတာဟုတ်တယ်ကိုဟိုတကအဖေတို့လေထမင်းញ៉ိုင်သွားဖို့ရင်းနဲ့တွေ့ခဲ့တဲ့အိမ်ရလေဒီနားမှာစရိုခန်းရှိတယ်ကျွန်တော်တို့အိမ်ကြီးမှာဘာလို့မပါလဲမသိဘူးနော်ညီလေးတို့ဖေဟာမန်နေဂျာဆိုတော့ အလို့ရှင်တတိယတခြားအိမ်နဲ့မတူတဲ့အိမ်ကိုတိနဲ့ဆောပေးထားတာဖြစ်မဲ့တိနေဟေးထူးထူးခြားခြားအိမ်နေနဲ့မတူဘာလို့တို့အိမ်မှာစတူကန်မပွာရတာလဲပြီးတော့ဟိုတက္ကရာတုန်းကစတူကန်အကြောင်းမေးလိုက်တာနဲ့ဘာလို့မျက်ဖိပြရခကားတိတိငင်းရတာလဲဖိဖေပြန်လာရင်တော့ထက်ပြီးမေးကြည့်ရင်ကောင်းမယ်ထင်ပါလေကျွန်တော်နားလေးကိုတိုးဝင်လာတဲ့ဆူညံသံတွေကြောင့်လန့်လို့တော်ပြီးရှင်နေမှလည်းထိတ်ကနဲဖြစ်သွားခဲ့ပါလေဖိဖေကတော့တစုံတရာပြင်းပြင်းထန်ထန် ဒေါသထွက်နေတဲ့ပုံစံနဲ့အုတ်ကောင်နှ eyen ကိုလက်မခိုင်းတာတဲ့တူနဲ့တဒုံဒုံရှိုက်နေနေပြီးမျက်နှာမှာလည်းဒေါသအခုံးတွေနေနဲ့မကောင်းစိုး वा တကောင်ကိုတိတ်လိုက်ရသလိုပြူးတူးကြောင့်တော့ဖြစ်နေပါလေကိုစီတူရှင်ပါဖြစ်နေရလေဒေါသငါနာတရားမမလားနေဘာလို့အုတ်နှ eyen ကိုထုနေတာလဲငူးရင်လေအေးအေးစီအိတ်ပါရှင်ဘာငူးရင်လေကောင်းကောင်းအိတ်ပါဟုတ်လားမင်းနေမူကငါမှဖြစ်နေအသက်ရှူရချက်လုံလုံးမောပြီးအိတ်မပြေရတဲ့ထဲ လောစုံညာပျော်လို့ရပြီတော့တဒုံဒုံတဒန်နဲ့ပြေးလွှားနေ啊ဘယ်လိုအိတ်လိုရမှလဲကျွန်တော်ကတော့ဖိဖိအရက်အလုံးကျော်တောက်ပြီးခေအောင်ချောက်ချပြစ်နေတယ်လို့မှန်းစားမိပြီးလေပြေလေးနဲ့ပြောလိုက်ပြီးမယ်ဖိဖိဟာကျွန်တော်စကားကိုရှင်ကြီးပုံမရပါဘူးခွေးလေးဟာလေကားပေါ်ကပြေးဆင်းပြီးတော့ဖိဖိနောက်ကျောပဲရောက်သွားပြီးလူစိမ်းတယောက်ကိုတွေ့ရတယ်လို့စူစူဝါးဝါးနဲ့ထိုးအောင်လို့နေပါလေဒဏကျွန်တော်ကစိုးရင်တဲ့ချင်းနဲ့အတန်ပြူလိုက်တော့ ကေ <es> to so, erm ာက so, ်ချီဖို့ကြိုးစားလိုက်ပြီးမှမရတော့ဘဲခွေလီတန်တန်ဟာကျွန်တော်ဘောကယုံကန်ဖေရှားပြီးတော့ဖိဖိကိုအကြည့်ကစူးစူးဝဝနဲ့ဟောင်လို့နေပါလေဒီနောက်မှာတော့လှေကားခြေရင်းဘေးမှာရှိတဲ့အုတ်နံရံကို쥐ရရာပြီးဟောင်လေပြီးတဲ့နောက်ဖိဖိအကန်တကာရှိကိုလှစ်ခနဲ့ပြေးပြီးတော့တဲကြီးမယ်ကြီးဟောင်နေပြန်ပါလေအော်ဒီအရုပ်ခွေတော့ဖိဖိဟာအဲ့ဒီလိုပြောလိုက်ပြီးတန်ထုတ်ကိုမြောက်လို့တန်နဲ့စီပြေးသွားခဲ့ပါလေခွေလီတန်တန်ကတော့ ဖိဖေရဲ့လက်ချက်နဲ့အယိုးတကြားအတာတကြားဖြစ်သွားပြီးအခုတော့ဖိဖေရှိမှခွေးလေးတန်းကိုကြာကြာထားရင်မဖြစ်မနေတိရကြောင်အပေါတ်တက်ကိုကျွန်တော်ခေါ်လာခဲ့ပါလေဖိဖေကတော့တောက်တခေါက်ခေါက်နဲ့ကြိမ်မောင်ရေရွလုံနေပြီးမိမီကလည်းတရှုံရှုံနဲ့ငိုကြွေးရင်းစကားတွေပြောနေပါလေနောက်နေမနဲ့မှာတော့မယုံကြည်နိုင်စွာကောင်းလောက်အောင်ဖြစ်ပြတဲ့ကူကစောင့်ကြုံနေမဲဆိုတာကျွန်တော်မသိခဲ့ပါဘူးတခြားမနဲ့ခင်းတော့ပဲဒီနေ့မှလဲရွှေအိုရောင်နေကြီးနဲ့ လက်စအင်းများတဲ့လေပြေဟာမနယ်ခင်းကိုတဒါရရအတက်အွင်းလာပြီးအထူးသဖြင့်တော့နူးညံ့တူပွားလုံးတွေတည်တည်ငဲ့လို့ရဲ့အတန်ဆဆာလေးတွေဟာကြာရတူအောင်ဆိတ်ကိုကြည်နူးလန်းဆန်းစေပါလေဒါပေမဲ့ဘာဒန်တန်တည်တော်လို့ဟုတ်လားအဲ့ဒီစကားတခုခုသာရေရွတ်ပြီးတော့ကြောင်ငီးရဲ့နေမြိပါလေအောက်ထက်ရောက်တော့လှေကားခြေရင်ဘေးမှာရှိတဲ့နိုင်ရံမှာတောင့်တင်းကတည်ဆုံနေတဲ့ခွေလေးတန်တဲ့တန်ပန်ကိုချော့မော့နှစ်သိနေတဲ့မိမိကိုတွေးရပါလေ မင်းညားဒီအကောင်းကြီးပါမမေရေ။ဟိုဘလို့ဖြစ်လို့တည်တော့လဲ။ဒါပြရမလဲတားရေ။မင်းဖိဖေရဲ့လက်ချက်ပေါ့။သူမင်းညားဒဏ္ဍာန်ကိုတပ်ပြမဲလို့ခဏခဏကြိမ်းပေါက်နေတာ။မမေရာတိတ်ဆံလေးတကောင်တည်တာ။တလဝမ်းမင်းပြီ့မဲ။တားဖိဖေအဲ့ဒီလို့လောက်ရက်တာတော့မမေဝမ်းနေတယ်ခွဲ။ဖိဖေမှာတကယ်ပဲကျင်နာတနာစေမရှိတော့ဘူးလား။ဘလို့အမောက်ပယောဂတွေကြောင်းဒီလိုရုတ်တရက်ကြီးပြောင်းလဲသွားတာလဲ။ညညဆိုရင်ဖိဖေပုံစံက တကယ်ကိုလူဆိုးလူမိုက်ကြီးအတိုင်းပါပဲနေ့လေသာစားပီးတွေကခွေးလေးတန်းတန်းတွေယူကျုံးမရဖြစ်နေတယ်တန်ပတ်ကိုစိတ်ပြေလိုပင်းညာဖခါကိုခေါ်တော်ခဲ့ပါတယ်ညနေ9:00ကျော်မှမိမိတို့ဟာပြန်မရောက်သေးပဲနဲ့ကြာတော့ကျွန်တော်လဲခြင်းရိတ်ညင်ွယ်လို့လာပါတယ်မိမိတို့အခုချိန်ထိပြန်မရောက်သေးဘူးဆိုတော့တခြားနေရာတွေပါဝင်နေပြီသူတွေလို့တွေးရင်နဲ့ကျွန်တော်ဟာအခွေကြည့်ဖို့အောက်ထက်ကိုဆင်းလာပြီးတဏီကိုအခန်းထဲမှာအောင်းနေခဲ့တာကြောင့် ကောင်းကောင်လည်းကြီးစီစီဖြစ်နေပါလေ။တီဗီရှိကိုယောက်လာတဲ့အခါမှာတော့ဟမ်ဘာနိုင်လဲ။မတတိစီကအနမ်းစိုးတစ်ခုခုဝဲလာပြီးတယောက်သေးပြုံးရင်လည်းဘေးဘေညာကိုကြည့်လိုက်တော့အကောင်တကောင်တေးပြီးပို့ရိယာကထွက်လာတော့အနမ်းဖြစ်ပြီးထိုင်ကုန်ချားတယ်။စပွဲကုန်အောင်တည်ကျွန်တော်လိုက်ကြည့်ပေမဲ့ဘာအသေးကောင်းမှမတွေ့ပါဘူး။အဲ့လိုနဲ့တပြေးပြေးနဲ့အဖေအခန်းရှိယောက်လာပြီးလေလူရင်းမှပြက်နေတဲ့အနမ်းကပူကြီးရောလေထောင်းချလို့လာခဲ့ပါ အဖေကထွက်တဲ့အနံပဲနောက်ဆုံးမှတော့စုံမျက်ချက်တခုကိုချက်လိုက်တာတကားကိုတုံးဖိလိုက်တော့အံဩစရာကောင်းလောက်အောင်ဘယ်လိုအနက်သက်စိုးမှမရှိပါပုံမှန်အတိုင်းပဲပုံနွေးနွေးနေပါတပြိုင်နက်ထဲမှာပဲကျွန်တော်ရှူချိုက်ခဲ့ရတဲ့အနံစိုးတွေကပြေလွဲ့လို့တော်ပြီးဘယ်လိုဖြစ်တာလဲအကန်တခုလုံးကိုမျက်စိကစားကြည့်လိုက်တော့ချူဆန်နဲ့အာယုံခန်းစားမှုတခုကျွန်တော်ရလိုက်ပါတယ်အဖေရဲ့အကန်ကအလင်းမရှိတာကြောင့်မှောင်နေတာကလွှဲပြီး บางหมอทุจจําหมดไม่สิสาวอ้อยสินอวยซ้าพี่รออารมณ์ปู่แม่อ้ายมาเว้ยだใบเมกะเร็งหมอมาတော့မသိမကွက်อะไรတခုရေလီยาလှောက်ခာနေပြီຫມောင်မိုက်နေတာเจ้าเตเตกွဲ့กွဲ့မမြင်ရပါဘူးအဲ့ဟာနေရန်ကမိခလုတ်ကိုဖွင့်လိုက်တော့ဟမ်မီးလင်းရောင်နေတူ widetilde နေช้าๆတွေ့တာကอวยซาขั่นน้วนๆเนี่ยไม่ไม่ปิตะอยากเหပါခခခเงี้ยဘယ်どうเลยตุยเป้ちょช้าเสียอဖြစ်เป้เจ้ากะလုံးกายีนเนี่ย နောက်ကိုချစ်တလန်းဆုတ်လိုက်ပြီးရင်တစ်ခုလုံးမှလည်းစက္ကန့်အတွင်မှပောက်ကွဲတော့သွားမှလို့ကြောက်စိတ်တို့နဲ့ပြည်သွားခဲ့ပါလေ။ဂရင်မော်ကအမျိုးသမီးကမျက်လွာကိုဖြင်းညင်းစွာကြာဝိညာဉ်စနှင့်လှူရှားမှုနဲ့အကမ်းပြင်ကိုပြေးထွက်လို့လာပြီးဒီတော့မှပဲပြင်းထန်လာတဲ့လေအရှိန်ကြောင့်ကျွန်တော်မျက်လုံးတွေကိုမှိတ်ထားမိပါတယ်။မပြင်းနဲ့။အော်ဟစ်ဒါစီရင်နဲ့ပြေးလိုက်လိုက်တဲ့အခါမှာမမပြူကလေကားချည်ရင်ဘေးကိုတဟုန်တို့ပဲပြေးသွားခဲ့ပါလေ။ သူမအူဒီပြေးတော့တဲ့နေရာမှာအရင်လိုအုပ်နေရမဟုတ်ပဲနဲ့အခောင်းပေါက်တခုရှိနေပါတယ်။သူမကပြေးလိုက်လာတဲ့ကျွန်တော်ကိုဖြင်းကြီးစွာတစ်ချက်ကြည့်ပြီးတော့တံခါးကိုဆွဲဖွင့်ကာမဲမောင်နေတဲ့အခန်းထဲတိုးဝင်ပြုတ်ကျလို့တွားပါတယ်။ကျွန်တော်ဟာတဟုန်တို့ပြေးသွားပြီးတော့သူမကိုအမီလှမ်းဆွဲပြီမဲ့တံခါးကချက်ချင်းပြန်ပိတ်သွားပြီးကျွန်တော်တခုလုံးလုံးလေးအုပ်နေရတဲ့အရှိန်ပြင်းပြင်းဝင်လို့ဆောင့်မိပါတယ်။ကျွန်တော်လည်းအားတင်းပြီးတော့တံခါးကိုဖိမှုကျိုးတာလိုက်တော့ ဘယ်လိုတကားမှမရှိတော့ပဲနယင်ရဲ့ဘေးမှာတော့ဆေးဖြူရောင်တုတ်ထားတဲ့အုတ်နယင်တက်တက်ပဲရှိတော့ပါတယ်တကားဘုကဘေးရောက်တော့တယ်ဟိုခုံမီးမောင်ဘေးရောက်တော့တယ်အဲ့ဒီအချိန်မှာတိုးသေးလာတဲ့အတဏကူကအုတ်နယင်နောက်ကထပ်ပေါ်လာပြီးဒါတပြောက်ပြောက်လှမ်းပြီးစကားပြောတဲ့အတဏမှာတကယ်တော့အုတ်နယင်တက်တက်တောင်ရှိတဲ့နေရာရဲ့နောက်မှာတစုံတရာရှိတယ်ဆိုခြင်းဟာဘယ်လိုမှလည်းမဖြစ်နိုင်ပါဘူးကျွန်တော်ဟာအုတ်နယင်နားကိုနားနဲ့ကပ်ပြီးထုံကြည့်လိုက်တော့ တင်ကျဲစွာကြေလွန်လာတဲ့အတန်တခုကျွန်တော်ကြားလိုက်ပါရင်ငါ့ကိုတကောက်ဖြန့်ပေးကြရတယ်သိကြနေပါပြီအဲ့ဒီနိုင်ရည်ရဲ့နောက်မှာလှုပ်ဝဲချက်တခုရှိကိုရှိနေပါပြီစပင်းရှိရှိနဲ့မိမဟာရောပါလဲကျွန်တော်ဟာအိမ်လေးကနေဒရဂျန်ပြေးထွက်လို့တော့ပါတယ်ခေါင်းလေးမှာလည်းအ widetilde တွေကမှောင်မဲအစ်စွာပြိုကျနေပြီအဲ့ဒီအချင်းလေးပိုင်းမှာကျွန်တော်အတီးစိတ်တွေအားလုံးကကြားကြားလေးကတပြောင်းကြပြောင်းဖြစ်သွားခဲ့ပါတယ် အဲလိုနဲ့စပယ်လန်းလေးတိုင်းရည်တင်ရှိရဘကူထွက်လာပြီးရေကူးကန်ထဲဂျိုးလိုက်တော့ပျော်လျိနေတဲ့လူတယောက်တွေ့ရပါတယ်။ဟင်?ဘကူတော်။ဟာရဇဝင်။ဘကူတော်ဘလို့လုပ်ပြီးတော့ဒီကိုရောက်လာတာလဲ။ငါရင်ကူမအလုပ်လုပ်ဖို့ကွာ။ရောင်းနေထွက်လာတာ။အခုလောလောဆယ်တော့နေရဆာမှရှိလို့ဟိုဒီတငယ်ချင်းကိုအခုညီတောင်းပြီးတော့ဒီနေ့တူတူအလုပ်သမားတန်းရအောင်နေရလေ။တနေ့ရတော့မင်းတို့အရင်နေခဲ့တဲ့တက်ခန်းကိုတွားပြီးတော့မီးတည်တယ်။မင်းတို့ပြောင်းသွားပြီဆိုလို့ငါတို့ဆိုက်တဲ့တော့ကြောက်သွားတာကွာ။ မင်းရောကျမကြီးအကောင်းသွားပြီလားဆက်လက်ပြီးတော့ကပိုးတော်ကသူ့ကြောင့်ကျွန်တော်ကားတိုက်ခင်ရတာကိုဆင်မကောင်ဖြစ်တဲ့အကြောင်းပြောလာပြီးကျွန်တော်ကအကျောင်းဆုံးရှေ့မြရင်နဲ့အိမ်ကိုခေါ်လာခဲ့ပါတယ်ကျွန်တော်စကားဆုံသွားတာနဲ့ခပိုးတော်စီကတက်ပြင်းရှာတန်းကိုကြားရပြီးကျွန်တော်အခက်ခဲကြည့်လိုက်တော့ဆင်မကောင်ဖြစ်နေတဲ့ပုံလေးတွေ့ရပါတယ်တကယ်တော့ကတရေတဆေဆိုတာကြောက်စရာမဟုတ်ဘူးကွာဒါတော့ဘဝတနာစရာကောင်းတယ်အကူကြီးတစ်ခုလောရင်တော့တယ်လူဒီကိုဆက်သွင်းနေတာ DAO လူတွေကချက်တည်းလှန့်နေဆိုပြီးတော့အမျိုးမျိုးပြောနေကြတာ။ဘာမှအာမခံနေတဲ့ငါးတယောက်လုံးရှိတယ်။မင်းအကုံကြီးလုံးရဲ့အချင်းမေးပြောလောတမတန်ရဟုတ်ဖုန်းဆက်လိုက်ငါလာခဲ့မယ်။ပြီးတော့ဒီရင်မှာသူချ้ามုတ်တခုရှိတယ်ဆိုတာငါအာယုံခံမိတယ်ကွာ။မင်းလည်းတော့ပဲသိတာနော်။ငါလည်းဒီရင်နဲ့ပတ်သက်တဲ့အကြောင်းလေးစုံသအောင်ပဲဟုတ်ပြီလား။ကုမိုးတော်ကသူချ้ามုတ်ရှိတယ်ဆိုတာဘလို့သိရလဲ။အာငင်ငယ်တို့ကအပြင်းပြားပြီးတော့တိမ်မလို့ဖြစ်ွေးတယ်ကွာ။တလားလောက်ကိုသတိမိပြီးတော့သတိမိလိုက်ပြန်ရလိုက်ဖြစ်နေတာ။ သမီးမေပြန်ကောင်းလာတော့သူချာဆွရင်တကုတ်အလိုလိုရလာလေအဲ့ဒါပရလောကသားတွေနဲ့ပတ်တဲ့အာယုံခဏနှဆိုင်ရှိလာလေကွာရှင်းရှင်းပြရင်တော့လူတွေကိုလိုက်လံဆက်သွင်းနေတဲ့ပရလောကသားတွေကိုသိနေမြင်နေတယ်ကွာဒါကြောင့်ငါဟာတရေတွေတစီတွေမကြောက်ဖိနေညအခြေမတော်လေတဉိုင်းကိုနေပါလေတယောက်ထဲတော့ရတာပေါ့ကွာတကယ်တော့တဉိုင်းကိုဆိုတာအုတ်ဂူတွေမြေပုံတွေတော့ပဲရှိတာတကယ်တကယ်တမ်းတိတူရဲ့ဝိညာဉ်ကသူ့တို့ရဲ့ဆစ်ဆွေးလန်းရအရက်မှမကြွမလို့ပဲရှိနေတာဟာကွာ မလေးပြောင်းမယ်ရာစုံရ။မင်းအရေးကြောင်းရှိရင်ဖုန်းဆက်လိုက်။ဟုတ်ပြီလား။ကုဘိုးတော်တယောက်။ဗာရင်မျော widetilde တွားခဲ့တာလေ။ကျွန်တော် widetilde widetilde နေတဲ့ဟိုမိမကူလား။ widetilde ရင်း widetilde ရင်းလေ၊ကြက်သေးနေလေထသွားခဲ့ပါလေ။မမေတို့ပြင်ရောက်လာတဲ့အချိန်မှာမိုးကဆုံဆုံကျုပ်နေပြီးတော့ပန်ပန်ဟာညရောင်မစားတော့ပဲအပေါ်ထက်ကိုတက်သွားခဲ့ပါလေ။ညစာစားတဲ့အချိန်မှာတော့ကျွန်တော်ဟာ widetilde ကြုံနေရတဲ့ကြောက်ကြောက်ဖွေရာအကြောင်းကိုမမေကိုပြောဖို့ဆုံးဖြတ်လိုက်ပြီးဝရီနဲ့နွန်နိုတို့တမင်းစားပြီးထသွားတော့မှ ကျွန်တော်မမေမေကိုအကြောင်းစုံပြောပြလိုက်ပါလေတိတ်ဆန်းရာဆိုရင်မေမေကတကယ်မက်လို့နားထောင်နေတာမင်းကဒီဖိုးတောင်ဆိုတဲ့လူနဲ့တွေ့ပြီးတော့ရူးကြောင်ကြောင်ဇလန်းတွေပြန်ဆတ်လာတယ်မင်းတို့ကြောင်ဆင်းရုံတက်ခဲ့ရပြီမေမေတို့ဒုကရောက်ခဲ့တာမင်းသွားပြီလားကျွန်တော်ကအမေ့လိုကြောင့်ဟုတ်ကဲ့လို့သာပြောရင်းနဲ့မျက်မင်းစပွဲကထလာခဲ့ပါတယ်အပေါ်တက်ကိုတက်လာတော့လှေကောင်းပင်းမှာရှိတဲ့နှယံတောင်တနေရာကမိခလုတ်ကိုပိတ်လိုက်ဖွင့်လိုက်လုပ်နေတဲ့ဝရီးကိုတွေ့ရပြီကိုကြီး ညီမာလေးမေးကြစီလိုဒီမီခလုတ်ကဘာအတွက်ထားတာလဲဖွင့်လိုက်တော့လေဘယ်မိမလင်းမလာဘူးအာဝရိရကလေအဲ့ဒီမီခလုတ်ကပြက်နေတာနေမှာပေါ့ဒါမှမဟုတ်မီးလုံးကျွန်းလို့မလာတာလေပြတ်မှာပဲမီခလုတ်ပြတ်တာကိုညီမာလေးစိတ်မင်စားပါဘူးသိကျင်တာလေဘယ်သူဆက်တွေ့တာလေဆိုတာသိကျင်တာဟုတ်ပါရဲ့အဲ့ဒီမီခလုတ်ကဘယ်နေရာအတွက်တက်ထားတာလဲအခုမှလေကားချင်ရင်ဘေးမှာရှိတယ်နေရံတော့မှတက်စင်တာလေမီခလုတ်ကိုသတိပြုမိပါ ဒီန well. um ီယာကအပေါ်တဲ့တက်တဲ့လှေကားသာရှိပြီးမိကလုတ်ကိုလည်းမများစားစားမရှိပါဘူးကျွန်တော်အထွေမဆုံးင်ပါပဲဒီစုံရီယာကိုဖျက်ကနေစဉ်းစားမိပြီးတော့ဒီအိမ်စဆော့တုံးကလှေကားချဉ်ရင်ပြမအခန့်တခန့်ရှိလို့တက်ထားခဲ့တဲ့မိကလုတ်များလားပြစ်နေတယ်တခြားအိမ်တွေဆိုရင်စတုဂံရှိတယ်ဒီဆော့ပြီးမှအကြောင်းတစ်ခုကြောင်းအုံနေရင်ကားလိုက်တာဖြစ်မယ်ဗျာဗျာညနေတော့တွေ့ခဲ့တဲ့မိမလေးတီတီကိုပြေးဝင်သွားတာပဲငါဘာလို့ရောက်ရံ အခုညနေနဲ့တရားတစ်ပတ်မှာတခခုခုတော့ရှိနေပြီအခုညဟာတရားညတွေထက်ကိုပို့ပြီးတော့တိတ်ဆိတ်မှောင်မင်းနေပြီခန်းစီလက်ကအဆောက်ကိုလှုပ်တယ်ဆိုရင်တွွင့်လာတဲ့လေပြေက၆တွေ့ထိုင်းပိုင်းလို့နေပါတယ်သူစက်နဲ့အာယုံခန်းစားမှုတစ်ခုကြောင်းကျွန်တော်ဖြတ်ခင်းနိုးလာပြီအဲကြောင်းနိုးလာမယ်ပထမတော့သဘောမပေါက်ပါဘူးနောက်တော့မဟမ်အဲ့နောက်ခုမမရခဲ့တဲ့အနက်လို့ပါပဲကျွန်တော်ဟာဂရင်မော်ကစဉ်းလာပြီးတော့ ဆိတ်လို့ရှားသွားတဲ့အပြင်ကိုထွက်လာပါလေ။မိွေ ụy ပေးထားတာကြောင့်အပေါ်တက်တစ်ခုလုံးမှောက်မင်းနေပြီးဘာတမ်းမှလည်းမကြောက်ပါဘူး။အနှံ့အောက်ထက်ကပဲဖြစ်ရမယ်။ကျွန်တော်ကအောက်ထက်ကိုဆင်းလာပြီးလှေကားထစ်ကိုကြော်လွန်လာလေလေအနှံ့ကပို့ပြီးဆိုးလာလေလေ။အောက်ထက်မှလည်းအလင်းရောင်ကမရှိသလောက်နေပြီးတော့တတိထားပြီးလှေကားထစ်တွေကိုနင်းလာခဲ့ပါလေ။ဟမ်။အုံဉယံကိုအားပြုတ်ကင်ထားတဲ့ညာဘက်လက်တစ်စုံဟာတစ်ခုခုကိုဆမ်းမိပြီးတက္ကာလက်ကင်မှုတစ်ခုပါ တိကြတယ်ဒါဘလုံးမှာမမောင်းနိုင်ဘူးရုတ်တရက်ပဲခနာကိုတစ်ခုလုံးကကြောက်စိတ်တွေဖိစီးသွားပြီးတော့ရှင်တွေကလည်းတဒုံးဒုံးနဲ့ခုန်လာခဲ့ပါလေဘလုံးဖြစ်တာလဲတကားကဘာလို့ပြန်ပေါ်လာခဲ့တာလဲရနေတဲ့အပုနဲ့ကဒီဒီရထင်းနေဒီနောက်မှာတော့နှိကွေလေးလံနေတဲ့အတန်းနဲ့တကားချက်ကိုကျွန်တော်တွုန်ဖွှင်လိုက်ပါတယ်အဲဒီကမှတော့အပုနဲ့နေအောင်မကန်မရနေအောင်ထပ်ပေါ်လာပြီးအောက်ထက်တစ်ခုလုံးကမဲမောင်နေပေမဲ့မိခိုးရောင်ဖြော့ဖြော့အလင်းနဲ့နေဟာ ပြာကြလို့နေပါလေ။လေငါးပီလောက်ချိန်ဝင်နေအခန်းရဲ့အလင်းမှာပုတ်ပွားနေပြီဖြစ်တဲ့အလောင်းတစ်လောင်းရေပါ။ဒါဒါဘယ်သူ့အလောင်းလဲ။မျိုးလုံးနေဟာအလောင်းရဲ့မျက်နှာမြင်အောင်ရွှီလျားသွားပြီးတော့ကျွန်တော်နှလုံးအိတ်တစ်ခုလဲအရှင်လက်လက်စုတ်ထုတ်ခံလိုက်ရသလိုအာကောင်ချစ်အွန်လိုင်းမြင်ပါလေ။ပုတ်ပွားတည်ဆုံးနေတဲ့အလောင်းကကျွန်တော်ကိုယ်တိုင်မှာအိမ်မက်ကလန်နိုးလာတော့မိုးတော်လင်းနေပြီးဝေထားတဲ့ညအိတ်အင်းကြီးဟာချွေးတွေနဲ့ရွှဲနေပြီးတော့နှလုံးနေကလဲ တိုးတိုးတို့နဲ့ခုံနေသေးပါပဲအဲ့ဒီအိမ်မက်ကဘာအတိတ်ပဲလဲ나이စီကိုအကြည့်ရောက်တော့9နာရီနဲ့19မိနစ်ဟမ်နေအောင်တော်မြင့်နေပြီပဲအိမ်ရောက်တဲ့ကိုရောက်တော့မိမိကဈေးသွားနေပြီကျန်တဲ့မောင်နှမတွေကတိတ်ဆိတ်စွာနဲ့မင်းဆာစားနေပါလေအရှင်น้องကဆိုတော့မင်းဆာစားတိုင်းမှာစုညံတဲ့တွေကြားရပြီအခုတော့အသက်မဲ့တယ်လို့တိတ်ဆိတ်နေတာဘသူကြောင့်လဲအရှင်မူလာရင်တွေ့ဆုံတတ်တဲ့ဖိဖိကြောင့်လားဒါမှမဟုတ် ဒီအိမ်ရဲ့ပယောဂတွေကြောက်လာတကယ်တကယ်တမ်းစဉ်းစားကြည့်ရင်တော့ကျွန်တော်အကြောက်ပါကျွန်တော်အကြောက်တက်တက်လုံးအေးအေးချမ်းချမ်းနေခဲ့တဲ့တိုက်ခန်းကိုတပတ်တူစီမှာပေါက်낸ပြီဒီအိမ်ကြီးကိုပြောင်းလာခဲ့ရတဲ့အတွက်ကြောင့်ပါအကိုကြီးအောက်ချက်မှာအဲ့တေရောက်နေတယ်။အော်အေးလာပြီလာပြီညီမလေးကလာခေါ်တာနဲ့အောက်တက်ကိုရောက်လို့ကြည့်လိုက်တော့စူပါပေါ်မှာထိုင်နေတဲ့ကပိုးထောင်ကိုတွေ့ရပါတယ်။ရစွင်ငါမင်းတို့အိမ်ကြောင့်တွေ့ရပြီကွာပြောရမှာတော့စိတ်မကောင်းစရာပဲ ဒါပေမဲ့ငါအတက်နေတော့ကုညီပေးမေကွာဒီအိမ်ဆုံးလို့ပြီးကောင်နေတော့ကလူတမ်းမို့တခုဖြစ်နေတာပေါ့ကွာဒီမှာတက်တဲ့လူကကုကျော်ကြီးဆိုတဲ့ပယံစီယာတယောက်ပဲအတက်ခင်းရတာကအုပ်တေကြောက်တေတဲ့အလုတမလေးတယောက်ကွာအဲ့ဒါပယံစီယာကျော်ကြီးကတနေ့မှတခြားလူတမတွေခြင်းမင်းတော်စားတော့အလုတမလေးကိုဗတော်မတရားလုပ်ဖို့ကြံနေကွာဒါပေမဲ့သူလူချင်တာကိုအလုတမလေးဆီကမရောဦးလေရေရွတတလှဆားနေတဲ့မိန်းကလေးကမိမကောင်းကွာ ကျုံမာတဲ့ပျံဆရာလက်ကလွံ့မြောက်ဖို့ကြိုးစားနေတဲ့អော်រេ hitter ဖြឹកហោနာဖို့កွာနောက်ဆုံးတော့ភិបិវិវិញងិនកាលလူတွေទីមកស្រោပြီးတော့လက်ပြန်ចុត់បិសាច់ក៏អွင့်နေស្រោပြီးတော့សតូកាននេះមកតិပြီးတော့ទូប่าលុយយ៉ាងម្លេះចានနေတော့លោកត្មៅរីក៏ទំនាសាយាក៏ပြញ្ញောက်លាឡាកွာအဲ့ဒီសតូកាននេះមកវិញអចោតធាររីខံပြင်းណាជីមូររីနေねအသက်ဆုံးជョះឲ្យឡាលុមសិន ਨੇ ပျံဆရာក៏តាជោលោកត្មៅပြန် ਨੇ အချိန်សော့មីនោមកដកោផ្ពញមីគេដែរនេះតាម ਵੇਂ កွာ မော်ဘီလောက်ပဲရှိတဲ့အခင်းနဲ့မှာမအော်နိုင်မလှုပ်နိုင်ချုံနှောင်ခင်ထားရတဲ့ကောင်မလေးကအသက်ကမရှိတော့ဘူးကွာအဲ့ဟာကျော်ကြီးလေသူကျူးလို့ငယ်တဲ့အမဘယ်လောက်တ í တော့အပြစ်ကြီးသွားပြီဆိုတာသိရောရိယာကျော်ရပြေးရဘောကွာတလားလောက်ဂျားမှာစတိုကန်အပုံးနဲ့ထွက်လာလို့အဲ့ဒီဖြည့်စိုးကိုတီးခိရလားကျော်ကြီးကတော့အခုချိန်ထိခြေရာပျောက်နေတုံးပဲဒါဆိုကျွန်တော်တို့အိမ်မှာအလို့သမားလေးကမကျွတ်မလှုပ်ပဲရှိနေတာပေါ့ဟုတ်လားကိုဘူတော်ဘာလို့စတိုကန်ပိတ်ပစ်ခဲ့တာလဲအေးဘောကွာ나ကြီးခင်မင်းမှုတွေ ကျုံ့လန့်တုံလုံးမှုတွေနဲ့တေးရတာဆိုတော့ဘယ်လိုလုပ်အလဲတကူကျွတ်မှလည်းကွာပြီးတော့ तू မသိခင်အချိန်ထိမျောရင်တောင်းထားခဲ့တာလွံ့မြောက်မှုသူ့ကိုပိတ်လုံထားခဲ့တဲ့နေရာအလောင်းလေးတွေ့ရအခန်းကောပါပြေးပြီးတော့အုံနေရင်ပြေလုတ်ကြည့်တာကွာ तू อ่ะမလွံ့မြောက်နိုင်ပဲဖြစ်သွားတာပေါ့ကွာဒါကြောင့် तू อ่ะလွတ်ကျင်တော့မင်းကိုဆက်တွေ့နေရတာလမ်းမသိတာဒီလိုမျိုးဆိုတော့ငါတို့ကြီးကိုကြီးတော့ရပါလေကွာဘာမှမဟုတ်နဲ့အဲ့ဒီအချိန်မှာအမေဈေးကပြန်လာပြီးကိုကျော်ကြီးကိုတွေ့တော့ နေငါတော့ဒုက္ခပီးဖို့ပြင်လာတာလား။တောအခုချက်ချင်းထွက်သွားစမ်း။မဟုတ်ပါအမကြီးရေကျွန်တော်ဘယ်သူကမှဒုက္ခမပေးပါဘူး။ကိုကြီးရောက်လို့လာခဲ့တာပါ။ဟာအကူကြီးမှမလို့ချင်းဘူး။နေနာအခုချက်ချင်းထွက်တော်နော်။ငါရဲကိုခေါ်လိုက်မ။ဘေးပေါင်းမီမီတာရှိများလားနားထောင်ပါဦး။မီမီဟာခပ်ခါတည်တည်ညည်းဆံပြီးမီမီလိုရဲ့ကြောင့်ကပိုးတောင်လဲမျက်နာကတော့မကြည့်ရဲတော့ပါဘူး။ကျွန်တော်ရင်းနှင်းပါလေဝန်နေလွန်းတာကြောင့်စွတ်တက်လို့လာခဲ့ပါတယ်။တောပြီ။ကိုကြီးနဲ့တော့မရှိတော့ဘူး။ ပသက်လုံးအိမ်င်းမချော့ချားစွာနဲ့လည်ရတော့မလားခရင်မောမှာထိုင်လိုက်အခန်းထဲမှာခေါတို့ခေါပြင်းလမ်းလျှောက်လိုက်နေစိတ်တွေကကနာမញင်ဖြစ်နေပါလေခေါင်းထဲမှာလည်းအတွေးပေါင်းစုံကရုတ်ရက်ကက်နေပြီးရှင်ထဲမှာတော့တခုခုကိုဘဝင်မကျသလိုဘသူ့ကိုအကူအညီတောင်းရင်ကောင်းမလဲကပိုးတော်ကတော့ဘယ်လိုမှအကူအညီပေးမှာမဟုတ်တော့ပါဘူးဖိဖိကိုအေးအေးစစ်စစ်ပြောပြီးတော့အိမ်ကြီးကလည်းပြောင်းမို့ပြောရင်ကောင်းမလားမမီဒီရင်နဲ့ပသက်ပြီးတော့ တာပြောပြတာအောင်နားထောင်ပေးပါလား။တာတို့တမိသားစုလုံးနဲ့ဆိုင်လို့တာတောင်းဆိုလာပါ။ကဲ။တာတလောက်တော့ပြောချင်နေမှာတော့မေမေနားထောင်ပေးမယ်။တာဘာတွေပြောမလဲ။အမှန်ဖြစ်မယ်လို့မေမေယုံကြည်တယ်။အဲဒီနောက်မှာတော့ကျွန်တော်ဟာတိတ်ထားသည့်အကြောင်းရာတွေကိုပြောပြလိုက်ပါရတယ်။အဲ့ဒါတကယ်ပဲလားတာ။ဟုတ်တယ်အမေ။ဒီအင်္ဂါတာပြောခဲ့တဲ့အတိုင်းပဲဒီတိုင်းကြကြဆက်နေလို့မဖြစ်တော့ဘူး။ဒီညမင်းဖေးပြန်လာရင်ပြုံးမနေနဲ့နေပြီးတော့တခုခုလုပ်ကြမယ်။ ကျွန်တော်တို့တောင်းပြီးနောင်ရဲ့ဆန္ဒမပြေဝါးခဲ့ဘေအဖေကအိမ်ကိုဘလူးဆိုင်တိကဝန်လာခဲ့ပါလေ။ငါပြန်လာလာတော့ဘသူမှစိတ်မကြောちゃう။ဘာလဲ။နင်တို့ကငောက်အေးမဆိုင်ဘူးဆိုတဲ့သဘောလား။တွေ့မင်း။ငါအเจ้าနင်တို့အာလုံးတိတိရရမယ်။ကြည်စံ။မိသားတက်မောင်ကိုမနှံမျိုးရီးဖွင့်လားလိုက်တာ။ငါမာတော့လေလေဘင်းကနာအသက်ရှူကကြက်စားဖို့လေရှာရသည်။အတိုးဘူးပေးရတာတော့ကားလင်မောင်းရနဲ့လူလက်ကိုမတွေ့လို့။နင်တို့အိမ်မှာถามပြီးတော့ ပစံကိုအလကားဖြိုးနေတယ်ပေါ့ကျွန်တော်ဟာဂရင်းမောမှာအိပ်နေပေမဲ့အသက်တောင်မရှူရဲတော့ပါဘူးဖိဖေးတလောက်တည်းသွေးဆူတာကမမြင်ဘူးတာကြောင့်စိတ်ထင်းမှလည်းမပြောပြတတ်အောင်ကြောက်ရွံ့လို့နေပါတယ်ကျွန်တော်ဟာဂရင်းမောမှာအိပ်နေပေမဲ့အသက်တောင်ပြင်းပြင်းမရှူရဲတော့ပါဘူးတစ်ချိန်တခါဖိဖေးတလောက်တည်းသွေးဆူတာမမြင်ဘူးတာကြောင့်ပြောမပြတတ်အောင်လည်းကျွန်တော်ကြောက်နေတယ်အောက်တက်မှလည်းတပြောင်ပြောင်တကွန်းကွန်းနဲ့ဘာရုပ်ရိုက်ခွေးနေတယ်မသိပါဘူးအမေအခန်းဘက်ကိုနားဆွင့်ကြည့်တော့လေဘာတမ်းမှမကြားရဘူး ပြီးတော့အပေါ်ကိုတက်လာတဲ့အဖေ့ခြေထောက်ကိုဂျားရပြီးပဇက်ကလည်းအတန်ဝါကြီးနဲ့ကျေလောင်စွာကြိမ်းမောင်းနေဒုက္ခပါပဲဖြဖြိုးတော့မမီရူသွားပြီးတစ်ခွခုလှုပ်တော့မင်းနဲ့တို့တယ်ကျွန်တော်ထင်းနေတိုင်မမီရူအခန်းမှာကဝရုန်းတုံးသာဖြစ်နေတဲ့နဲ့ကျွန်တော်ကြားလိုက်တယ်မမီရူအခန်းထဲမှာဝရီးနဲ့တန်မန်ကလည်းရောက်နေပြီဖြဖြိုးမလု့ပါနဲ့ဒါတောင်းမှာပါလေဖြဖြိုးရဖြဖြိုးရကျွန်တော်ကိုတုံးဖယ်ပြီးတော့လက်သေးကတုံးနဲ့တွေ့ရမြင်အောင်မီးလုံးမီးချောင်းတွေကိုရိုက်ခွဲဖြစ်နေတယ်တော်ပါတော့ကိုစီသူရဲ့ ကလေးမျက်နှာလေးပြန်ခဲ့ပါဦးအရဲ့ကြောင့်အသိစိတ်မေးသွားတဲ့ဖေဖေဟာအားရကျင်းနေအောင်တောင်းကျဲပြတော့မှငါဒီအိမ်မှာမနေချင်တော့ငါ့ဘက်သာပဲနေတော့မယ်အဲဒီလိုပြောပြီးတော့တရင်တရင်နဲ့ဆင်းသွားပြီးအိမ်ရှိကကားဆက်နိုးတဲ့မောင်းထွက်သွားတဲ့အတန်လေးကျွန်တော်ကြားလိုက်ပါတယ်ကျွန်တော်တို့တာမိတွေမှာတော့နို့နို့ကိုချွတ်မွရတာကတစ်မျိုးပေါန့်နေမဲတွေမှာထိတ်လန့်စရာကောင်းတဲ့အိမ်ကြီးထဲမှာအသေးတਿੱသေးရင်တခုခုနဲ့နေရတာကတစ်မျိုးပင်မဆင်းရဲလုံးပါတယ်အရင်တိုက်ခဲမှာနေရင်တော့ ดิโลผิดเสียบ่าเจ้ามาไม่ใชวดาริอารงจน่อเจ้ามาเอเมตาฟ้งแซ่บพี่รอญาซ่องนี่อคุญีตองจีละอเมเอเอญาซ่องนี่อคุญีตองหลีตาดาใบเมตาออแทกโกโดเตียวหลีมาตวานนี่หนอเมเม่รัวอะไล่เก็บเมมาไล่เนเมเม่ปอมปอมเมเม่เมดีอกวยนี่นีมิเนเม่ดาตวาย่บะเรชิดะเมียตัตติรี่โกผิ่ญเนซูซี้พี่รอจน่อออแทกโกเตยวยืนนี่ซีนนาเกะเสิดเทมมาเลบ่าฮ่ามามะผิดปาเซเนโลตะบวาบวาเนสุตองหนิมิเดยะเน่เดเม้โกเล่ လက်နဲ့လိုကြစ်ကြစ်ပောင်းဆုပ်ထားပြီးလှေကားတဝက်လောက်ကိုရောက်တော့မိဒီအကွဲတစားမမြင်မဆန်းနဲ့နင်းမိပြီအာဒံရအတော်နဲ့သွားလို့မသိပါဘူးချက်ချင်းတဆစ်ဆစ်ကြိုက်ခဲလာပြီးတော့ခြေထောက်ကလည်းကောင်းကောင်းမလာလို့မရတော့ပါထုံနေထုံနေနဲ့ပဲဆက်စင်းလာပြီးတော့ကိုကုတ်ကိုအားပေးနေပြီးတနည်းအားရောက်မှတော့လှေကားတည့်ရှေ့မယ့်နေရာမှန်းစာပြီးဒင်းလိုက်တော့လေယာနယ်ထဲကိုခြေောက်ကကျုံဝင်သွားပြီးကျွန်တော်တကိုယ်လုံးဟန်ချက်ပြက်ပြီးတော့ တလင်းခုတ်ပြီးပြုတ်ကျလို့တော့ပါရီတမီကလည်းလွကျောက်သွားပြီလေကားရဲ့ကြမ်းပြင်ကိုတံတောင်ဆင်းနဲ့ထောက်မိသွားပြီးတော့လက်ကလည်းကျိုးမတဲ့နာကျင်လို့သွားရပါလေမျက်လုံးဖွင့်လိုက်တော့ခြုံညနေတဲ့ခြေချောင်းအစိုးတစ်ခုကလေကားဘော်ကလိမ့်ကျလာပြီးကျွန်တော့ကိုပင့်ထိုးဆိုက်ဖို့ချိန်ရွယ်ထားတဲ့အတိုင်းပါပဲဒါတော်ဘာဖြစ်သွားသေးလဲခက်မိသွားသေးလားဟင်ကျွန်တော့ကိုဆွေးထုတ်ရင်းနဲ့စိုးရိမ်တကြီးမေးလာတဲ့အဖေရဲ့စကားသံမှာဖိဖိပြင်းလာတယ်ကျွန်တော့ရင်ထဲမှာထိတ်ကနဲပဲ ဒါပေမဲ့ဖေဖေကမူလားကသွေးဆိုးရန်ငါနေတဲ့အတွင်လေမဟုတ်တော့ကျွန်တော်ကိုပွေ့ထုတ်ပြီးတော့ငါသားကဘေကောင်တိုးချတယ်ထွက်ခဲ့စမ်းကြောက်မဲများထင်းနေလားကွာတတိရှင်ငါနဲ့တည့်ရှိမယ်လေဘာအပြစ်မှမရှိတဲ့ငါသားကတွတ်မချနဲ့ဖေဖေတတိချောင်းလေတာကိုဘတ်တာချော်ကြတာပါဘယ်သူမှမတွတ်ပါဘူးမဟုတ်ဘူးကွာငါသားမင်းဘာမှမသိဘူးတာကိုဟုံးမီးမှတိုးချလိုက်တာအဲ့ဒီမီးမှဖေဖေတို့တဲရင်လုံးဒုကပင်းနေရထွက်ခဲ့စမ်းကျွန်တော်လေလက်နေတံမီပြေးောက်ပြီးတော့ မီးရောင်ကတပြေးပြေးနှိမ့်ချသွားပြီးအားကကုန်တော့မှာပါ။ဂိုထောင်ထဲမှာရှိတဲ့တက်စီမုံကိုပြေးမြင်တာနဲ့အရေးပေါ်သူမမီးတို့လှုပ်လို့ဆိတ်ကူးလိုက်ပါလေ။ကားဂိုထောင်ထဲမှာဖုန်တွေကုန်ထားတဲ့စုတ်ချင်စုတ်တွေတစ်သားချောင်းတွေအရက်ပွားနေပါ။ကျွန်တော်တွင်းနေတော့မှပဲဧကန်ကနေရက်ကမှန်ကြီးကွေးသွားပြီးတော့ဖိဖိလွှဲရိုက်လိုက်တဲ့ဒုချက်ကတန်အိုးတစ်လုံးကိုဖြတ်ပြီးတော့ရိုက်မိသွားပါလေ။ကွေးကြသွားပြီးအဲ့ဒီအတိုင်းကြောင့်အပေါက်တက်ကမီမီနဲ့ညီလေးညီမလေးတို့လေ ပြေးစင်းလို့လာပါလေကိုစီသူဘာလို့ဖြစ်ကုန်ပြီလဲတားတော့မိမိတားဒီမှာရှိတယ်ဘာမှမဖြစ်ပါဘူးမိမနင်ကလေးတွေခေါ်ပြီးရောအပြန်ထွက်ကွာအရေးကြီးတယ်ကွာကြားရဲကငါကလေးတွေကိုဇာကန်အဖြစ်မခံနိုင်ဘူးဇာကန်ဘာလဲအဲ့ဒါငါ့ကိုပြန်မမိနဲ့တိုးတိုးအခုချိန်ကျင်းတော့မှောင်ကြီးမဲကြီးတဲ့မှာအဖေနဲ့အမေတို့အပြန်နဲ့ညကောင်တော်ကိုကျွန်တော်ဆောင်ပြီးတော့น้ําမထောင်နိုင်ပါဘူးတက်စီဘုံကိုလက်ကဆွဲအဝိစ္စပတ်ထားတဲ့တစ်သားအချောင်းကိုကင်ပြီးတော့အိမ်မက်ကိုပြန်ပြေးလာခဲ့တယ်ကလေးနဲ့အမေတို့ကအပြင်းကိုထွက်သွားခဲ့တယ် ไอ้เฉยมาတော့ဟိုနေ့တုန်းကနုံနုံတရုတ်တိုက်ဆွေးနေတဲ့ဆေးပေါင်းတူကြီးကိုဖေဖေရအားကုန်မြောက်ပြီးတော့နိုင်ရန်ကိုတဒုံးဒုံးနဲ့ထุနေတာပါကျွန်တော်လည်းတက်စီဘုံကိုလွှတ်ချပြီးတော့အသက်ရှိတဲ့မီးကျစ်ကိုချမိတော့ကအလင်းအောင်ဟောင်းငနေလဲကျိန်တွားပြီးတော့အဖေအဲ့ဒါမပါလောက်တာလေငါသာအဖေကိုအခွင့်လွတ်ပါကွာဒါတော့အခုလို့ဒုက္ခရောက်တာဖေဖေချောင်းကွာဒီမှာတရဲ့ရှိတယ်ဒါကျွန်တော်တည်ပြီးတော့ပြီဖေဖေဒါပေမဲ့တကယ်တမ်းကျွန်တော်ဂျာဖေဖေအမမာမာဖေဖေအမမာမဟုတ်တာ ဖိဖိတတိပိရဲ့အိမ်မှာနေရတာပဲလေအပြစ်ရှိတာကဒါပါဒါကိုစိတ်ကုဖို့တကယ်ပေါင်းနေရတာလေမဟုတ်ဘူးကွာဒီမှာ၆တည်းတည်းရတကယ်တကယ်ကအစ်ကိုဖိဖိပါကွာအဲဒီကောင်မလေးကိုအားမစော်ကားပြီးတပ်ပြခဲ့တာဖိဖိပါသားရဲ့ဗျာဟုတ်တယ်သားအဲဒီကိစ္စတွေပြီးတော့မှဖိဖိတပည့်ကျော်ကြီးကိုပတ်စံပြီးပြီးတော့နယ်ဆက်ပဲရှောင်ခိုင်းလိုက်တာပါသူ့ရောတော့ချဲတိလောင်ကားသားမုနဲ့ရဲရဖမ်းဖို့လိုက်ရှာနေရဲလို့ခြေအောင်ဖိဖိချောက်လန့်လိုက်တာ အဲ့နော်ကောင်မလေးကိုလူတွေတွေ့တော့ကြော်ရီးလက်ချက်ဖြစ်ကြလွန်းနေအပြစ်ပုံချလိုက်တာဖြစ်မှာဖြစ်ရလေအဖေရတတိယဖေဖေကိုဒီမှာနေဖို့ပေးတယ်ဟဖေဖေမလှုပ်ခဲ့တယ်မကောင်းမှုတွေပြန်လာတော့မဲဆိုတာသဘောပေါက်တယ်အိမ်ထဲမှာဟိုမင်းကလေးမကြုံမှန်လေဖေဖေတိနေတယ်ဒါကြောင့်ညတိုင်းညတိုင်းဖေဖေအရက်တွေမဟုတ်တော့တောက်ပြီးတော့နေလာခဲ့ရတာဟမ်ဖေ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 လေဘင်းပေါ်မှာဖေဖေရခုန်ဘိုးပေါ်မှာမိန်းမတယောက်ကတွဲလုံးခုန်စီပြီးတော့လေဘင်းကိုလက်နှဖန်နေ အ aya အ aya ညှိနေပါလေ။တစ်ချိန်လုံးမှာအသက်ရှူကျက်တယ်လို့ပြောပြောနေတဲ့အဖေရဲ့ဝေနာစင်းမြစ်ကိုလည်းကျွန်တော်နားလေသွားပါပြီ။ဒီနောက်မှာတော့အဖေဟာတွေ့ယူတဲ့နဲ့မှန်စီကိုထဖြီးပြီးကမူးရှိုးနဲ့ဝန်တိုက်လိုက်တော့ကျဲမြင့်မောင်ကဓာတ်စီပေါ်သူ့ရဲ့ပစိုးရကျဲမြင့်မောင်ကဓာတ်စီတည်းစုစုရွှဲလို့သွားပါလေ။ဖေဖေကကလတန်းအချိုးနဲ့မှန်ကိုပြည့်ရိုက်ဖို့ပြင်လိုက်တော့မှပဲမှန်နေကမိမပွန်ရိတ်ကပျောက်ကွယ်လို့သွားပါလေ။ဖေဖေကိုကြည့်ရတာ ကျနော်တကောင်းလို့ဖြစ်နေပြီတော့ပြုတ်ပြဲစပြုတ်နေတဲ့နေရန်စီကိုစကခနဲလှည့်ကြည့်ပြီအဲဒီကောင်မအဲဒီကောင်မနေရန်နဲ့ဝင်သွားလာပြေးအောင်မြှို့ရှို့ပြီအဆတုံးမြင်မြင်ပိတ်ဆက်မြို့ကျွန်တော်ပြန်ဆွဲပြီလုပင်မြေဖိဖိဟာမီးတုတ်ကိုဆောင့်ဆွဲယူပြီနေရန်စီကိုပြေးတော့ပြီတော့အင်္ဂရေခွေးခြောက်နေချိုးထစ်ပြစ်လိုက်ပါတယ်မတိမတက်ပတ်ထားတဲ့မီးစာစွတ်ကျဲစာကပြေးကြပြီတော့ဂျက်စီရွှဲနေတဲ့အဖေပစိုးဘော်ကိုမီးဟက်လို့တော့ပါတယ်ကျွန်တော်ကိုကြီးပေးတော့လိုက်တဲ့အခါမှာတော့ဂျက်စီခြေချောင်းတစ်ချောင်း ကျူဒီရဲ့မိကူသွားပြီးဖေဖေကိုကျွန်တော်ဟောတော်သွားပြီးမြင်လိုက်ရပါတယ်။မိတော့မင်းညိုနေကကျွန်တော်အင်ကြီးမှလည်းလှမ်းပြီးဟဲ့လို့ပါ။အဲဒီတော့မှပဲတဝဲတစ်ပြက်ကြံနေတဲ့ဓက်စီဘုံစီကိုမိကူသွားပြီးတော့ဟုံးဝင်နေပုတ်껜သွားပြီးမိယောက်တွေဟာတာဝန်ညင်ကိုပြတ်နှက်လို့သွားပါတယ်။ကျွန်တော်လည်းလူလေးထောက်လို့မိကွဲလက်စီတေလူမျောပါထွက်ပြေးခဲ့ရပါတယ်။ဒီနောက်မှတော့ကျွန်တော်ရဲ့အသိစိတ်တွေအမှောင်အတိနဲ့ဖြစ်သွားခဲ့ပါတယ်။ကျွန်တော်သတိရလာတော့ ချက်ချင်းမျက်လုံးကိုဖွင့်ကြည့်လိုက်တော့ဇေယျမျက်နှာချက်ကိုတွေ့ရပြီငါမတည်သေးပါလားဆိုတော့အတီစိတ်ကတက်တာရရရစီခဲ့မိပေမဲ့ကျောမာရောရှင်မက်မာပါတက်ပြင်းပြင်းနဲ့အခန့်ရခက်လောက်အောင်လေးနားကျင်လို့နေပါလေဒါဒါတတိရပြီလားဟင်နည်းနည်းတော့နားရအမေနားမပေါ့တားရေရှင်မက်မာကိုကျောကုန်းမာရောမိလောင်စားရေကနည်းမှမနေတာငါသာအာဒီနာနော်ဆရာဝန်ကြီးကနောက်ဒီဘက်လောက်နေနေကောင်းတော့မှာတဲ့မေမီဖီဖီရော့ဟင် မိမိဟာမျက်ရည်တွေစီးကြလို့နေကြောင်ကျွန်တော်တိတ်လိုက်ပါတယ်ဖေဖေဘလိုកញ្ញាမျိုး ਨੇ បបអាអសង្ត់តែទាល់លើဆိုတာနှမ်းសាលុရប៉ាနေအဖေဟតោရှားប៉ាតាရေកុមីតាសុឲ្យត្រូវអានយေကိုအတတ် ਨੇ ရှင်းပြီးក ாவ ယ်တွားគេတာជេស៊ូရှင်និយាយပါလေမိမိကတော့ទូទិត្លោភិយឯបိုင်းសាលីរីကိုពងយေហောင်းတခုအတွင်းនេះតាបုံ ሻ ပြီးတော့ကျွန်တော်មីមីကိုអភិមិនក៏မပြောပြវឲ្យនូវសុំភិថាលេប៉ា မိမိအရှင်င်းမှာတော့ဖိဖေးကိုတက်တက်လုံလေးစားကြည်ညိုစေချင်ခဲ့ပါလေ။ဒါကကွယ်လွန်သွားတဲ့အဖြစ်တွေကျွန်တော်အတက်နိုင်ဆုံးကျေဆွဆက်တာပါ။ဖိဖေးကြွလွန်ခဲ့တဲ့လူသတ်မှုဖြစ်ပေါ်တဲ့အိမ်ရမှာပဲဖိဖေးကိုပြန်လည်နေထိုင်ဖို့စေညုံလိုက်တဲ့ကံကြမ္မာကိုတော့အဲ့ဒီကံကြမ္မာကိုကြိုးကန့်စိမှန်သူကဘာသူများပါလဲ။အဲ့ဒီအဖြစ်ကိုပေတော့မှလေးတိတ်ခွင့်ရအောင်မဟုတ်တော့ပါဘူး။မီးလောင်ကျွမ်းခန်းသားရတဲ့လေကားရင်အုံနဲ့ရင်ရဲ့နောက်ခင်မှာဘသူများရှိနေမှာလဲ။ ခုမင်းကလေးပဲလားဒါမှမဟုတ်ဖြစ်ပြီလားနှစ်ယောက်ထဲကတယောက်ရောက်တော့ဖြစ်မှာပါလေပရိသတ်တွေနားဆင်ကြရတဲ့ဇာတ်လမ်းလေးကတော့ဆိုင်ရေးသူတရိုးတီစားရဲ့တဆီဆောင်တဲ့အိမ်ဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ဆက်လက်ပြီးတော့ခုလိုမျိုးစိတ်ဝင်စားစရာဇာတ်လမ်းလေးကိုတင်ဆက်ပေးဖို့ရှိတာကြောင့်ဆော့မြော်နားဆင်အားပေးကြပါအောင်ဗျာပရိသတ်များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ချမ်းမြတ်ခြင်းနဲ့ပြည့်စုံပြီးစေဘောင်လက်လာပါများတိုးတက်ကြီးပွားကြပါစေဗျာ